ဒီနေ့သာသနာတော်နှစ်2562ခုကောဇာတကိ1389ခုပြာသူလာဇာ12ရက်2019ခုနှစ်စန္ဒလပိုင်း29ရက်တောက်ကြနေ့ညနေခင်းခါကာလမှာရဟုတိုင်းဒေသကြီးလှေကူးမြို့ရွှေမတင်ချေးရွာတစ္ဆာရွှေစီကျောင်းတိုက်တွင်မှဆင်းရင်ကျင်းပရတဲ့ခုနှစ်ရက်တာသတိပဋ္ဌာန်ဘာဝနာလုပ်ငန်းရှင်များကြိုးစားအထောက်အကူရောက်ရှိလာကြတဲ့အလုံးသောတရားဓမ္မပေါင်းသူတော်ကောင်းတို့ကိုအရှင်တို့ဒီကနေ့ဘလို့တရားစကားမျိုးပြောခြင်းတော့ဆိုတော့ဒီနေ့ပြောမယ့်အကြောင်းအရာကလည်းပဲအဓိကကဓမ္မပဒပါဠိတော်မှာပဲမှတ်တမ်းတင်ထားပါတယ်ဓမ္မပဒပါဠိတော်ထဲမှာဦးဇင်းတို့တဏှာလောဘနဲ့ပတ်သက်ပြီးတော့ဟောထားတဲ့ဂါထာလေးတွေကြီးစုထားတယ်တဏှာဝက်ဆိုတာရှိတယ်အဲ့ဒီထဲမှာလာတဲ့ဂါထာလေးကိုအခြေခံပြီးတော့တန်ရောဇင်တွေရဲ့အကြောင်းပြောကြည့်မယ်ပေါ့နော်တန်ရောဇင်ဆိုတဲ့တရားလေးစကားလုံးလေးလူတိုင်းသုံးကြတန်ရောရှင်ဆိုတာဘာတုံးလို့မေးရင်အနောင်အဖွဲတနည်းအားဖြင့်ချီနှောင်တတ်တဲ့သဘောဒုက္ခနဲ့ကိုယ်နဲ့ပူးနေအောင်မလွတ်မလပ်ဖြစ်နေအောင်ချီထားတာတုတ်ထားတာနှောင်ဖွဲ့ထားတာအဲ့ဒါလို့ချီနှောင်တတ်တဲ့တရားကိုတန်ရောရှင်လို့ဒီလိုခေါ်တယ်အဲ့ဒီတန်ရောရှင်ဟာလုံးတရားမှခိုင်မြဲတဲ့အနောင်ဘွဲဖြစ်တယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတန်နဲ့လှုပ်ထားတဲ့ကျိုးနဲ့လှုပ်ထားတဲ့တစ်သားနဲ့လှုပ်ထားတဲ့အနောင်ဘွဲတွေဆိုတာရှိတယ်တဲ့အဲ့ဒီအနောင်ဘွဲတွေဟာတကယ်အနောင်ဘွဲအစ်စ်လို့ဆိုရဘူးတဲ့ကိလေသာတရားတွေလို့ဆိုရတယ်နောက်ပြီးတော့ဦးဇင်းတို့ရှင်းပြမယ်တန်ရောရှင်ဆယ်ပါးပါနော်အဲ့ဒီတန်ရောရှင်ဆိုတဲ့အနှောင်ဖွဲ့ကတော့အလွန်ခိုင်မြဲတဲ့အနှောင်ဖွဲ့ဖြစ်တယ်ဆိုပြီးတော့ဒီအနှောင်ဖွဲ့နဲ့ပတ်သက်ပြီးမြတ်စွာဘုရားဂါထာလေးနှစ်ပုဒ်ဟောတာတာရှိတယ်လူတိုင်းစဉ်းစားကြရလဲကောင်းတယ်ဒီဂါထာလေးနှစ်ပုဒ်ကိုမြတ်စွာဘုရားကယဟန်တော်တွေကိုအကြောင်းပြုပြီးတော့ဟောခဲ့တာခါတစ်ပါးမှာယဟန်တော်ရှင်မြတ်တည်မျိုးတွေကနေစွန့်ကံပြန်ပြီးတော့ကြွလာကြတော့မျိုးတွေမှာသူတို့နည်းနည်းထူးခြားတဲ့မြင်ကွင်းတစ်ခုမြင်ခဲ့ရတယ်။အဲ့ဒါကဘာလဲဆိုတော့ရာဇဝတ်သားတွေကိုကောသလမင်းကြီးကအနှောင်အဖွဲ့အမျိုးမျိုးပေးပြီးတော့နှိပ်စက်ညှင်းဆဲတာမြင်ခဲ့ရတယ်။အလွန်ဆိုးသွမ်းတဲ့ရာဇဝတ်သားတွေဆိုလို့ရှိရင်တန်ချေချင်းကြီးတွေခတ်တာတချို့ရာဇဝတ်သားတွေကြတော့လည်းပဲခြေတော်နှချောင်းကိုမလှုပ်နိုင်အောင်နော်တစ်သားအနှောင်အဖွဲ့လက်နှချောင်းရောခြေနှချောင်းရောလှုပ်လို့မရအောင်နှောင်ဖွဲ့ထားတယ်တချို့အပြစ်ပေါ်တဲ့ရာဇဝတ်သားတွေဆိုရင်ကျိုးနဲ့ခြေထားတယ်ပေါ့အဲ့ဒါလိုတန်ခြေချင်းနော်တစ်သားအနှောင်ဖွဲ့ကျိုးအနှောင်ဖွဲ့အစားရှိတဲ့အနှောင်ဖွဲ့တွေနဲ့နှောင်ဖွဲ့ခံနေရတဲ့ရာဇဝတ်သားတွေကိုမြင်ရတော့အော်ဒီလောက်ခိုင်ခိုင်မြဲမြဲချီနှောင်ထားတဲ့အနှောင်ဖွဲ့တွေနဲ့နှောင်ဖွဲ့ထားမှတော့ဒီလူတွေဟာဘလို့ထွက်ပြေးနိုင်မလို့ဘလို့နည်းနဲ့မှသူတို့ထွက်မပြေးနိုင်ကြဘူးဒီအနှောင်ဖွဲ့တွေကကြောက်စရာကောင်းလိုက်တာလို့ယဟန်နေရဲ့စိတ်ထဲမှာအဲ့လိုတွေးမိတာအဲ့ညနေခင်းကာလရောက်တော့အဲ့ဒီအကြောင်းအရာကိုမြတ်စွာဘုရားကိုရှောက်ကြတာအဲ့လိုရှောက်ထားတာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကယဟန်တို့တဲ့အဲ့ဒီတန်အစားရှိတဲ့တင်သားအစားရှိတဲ့အကျိုးအစားရှိတဲ့အရာတို့ဖြင့်ပြုတ်ထားတဲ့အနှောင်ဖွဲ့တွေဟာတကယ်ခိုင်မြဲတဲ့အနှောင်ဖွဲ့တွေလို့မဆိုရဘူးတဲ့။နော်အချင်းချင်းမိသားစုဝင်အချင်းချင်းရွှေမျိုးအချင်းချင်းမိတ်ဆွေအချင်းချင်းချစ်တဲ့ခင်တဲ့သူအချင်းချင်းတန်ရောစီအနှောင်ဖွဲ့တွေနဲ့နှောင်ဖွဲ့ထားတဲ့အဲ့ဒီအနှောင်ဖွဲ့ကသာလေတကယ်ခိုင်မြဲတဲ့အနှောင်ဖွဲ့ဖြစ်တယ်လို့အဲ့လိုမြတ်စွာဘုရားကစကားဏိဒံတန်ပြီးတော့ဂါထာနဲ့ပုတ်ဟောပြတယ်။နာတန်တန်လံပန္ဒနာမာဟုတီတာယထာယတန်တာရုဇပပဇင်စ
ตารัตตารัฏฐมณีกุณฑลีตุปุฏฏิตุฐาริตุสายาอัปเปกขา อิตันตันลัมปันนะมาหุฑีราโอหารีนะติฏฐิลันตุปะมุญฌา อิตัมปิสิตตวานะปริปสันติณัปปิขิโนกามตุขัมภายา ဒိဗေကဘာပြောလို့ဆိုတော့ ရဟန်းတို့တဲ့ ယသာယတံဒါရုဇပပ္ပဇံ တန်တို့တေသားတို့ကျိုးတို့နဲ့လှုပ်ထားတဲ့ အနှောင်ဖွဲ့တွေဆိုတာရှိတယ်တဲ့အဲ့ဒီအနှောင်ဖွဲ့တွေကိုဒီသာဉာဏ်ပညာရှိကြတဲ့ပုဂ္ဂိုလ်တွေကဒန္လမြဲမြန်တဲ့အနှောင်ဖွဲ့လို့နာအာဟုမဆိုကြဘူးတဲ့တန်တို့တေသားတို့ကျိုးတို့နဲ့လှုပ်ထားတဲ့အနှောင်ဖွဲ့ကိုမြဲတဲ့အနှောင်ဖွဲ့လို့မဆိုပါဘူးတဲ့ဉာဏ်ရှိတဲ့လူတွေကဘယ်လိုအနှောင်ဖွဲ့မျိုးကိုမြဲတဲ့အနှောင်ဖွဲ့လို့ဆိုလဲတာရတ္တရတ္ထမဏိကုံတလေသူပုတ
ဒီနေရာမှာမတိကုံတလေသူ့ကိုအဓိပ္ပာယ်နှစ်မျိုးပြောတယ်။လက်ဝတ်လက်စားတွေပေါ်မှာဆွဲမတဲ့လောဘလို့ဆိုလို့ရတယ်လို့လက်ဝတ်လက်စားတွေဝတ်ထားတဲ့ตาတွေသမီးတွေဇနီးမယားတွေလင်းယောက်ျားတွေဒါတွေရဲ့ပေါ်မှာဆွဲမတဲ့တယောဇဉ်တရားကိလေသာတရားကိုလည်းပဲဆိုလိုတယ်ပေါ့မနိကုံတလေသူဗရမ ्या နတောင်ဝိစင်ရေထာအပ်တော်ပုဒ္ဓေသူဓာရီသူစာတာမယားရဲ့ပုံမှာယာအပိခာအကျင့်ပြင်းထန်တဲ့ငက်ကွက်မှုဆိုတာရှိတယ်အဲ့ဒီပြင်းထန်တဲ့ငက်ကွက်မှုဟာဧတံတလံဗန္ဒနာမဟုတ်တာပညာရှိတွေအတွက်ဒါဟာခိုင်မြဲတဲ့အနှောင်ဖွဲ့လို့ဆိုရတယ်ပမာကံကသိကြတဲ့ဉာဏ်ရှိကြတဲ့ပုဂ္ဂိုလ်တွေအတွက်ခိုင်မြဲတဲ့အနှောင်ဖွဲ့ဆိုတာမိသားစုဝင်ချင်းချင်းညီကိုမောင်နှမချင်းချင်းရွှေမျိုးချင်းချင်းမိတ်ဆွေချင်းချင်းချစ်ကြခင်ကြတဲ့ပုဂ္ဂိုလ်ချင်းချင်းနှောင်ဖွဲ့ထားတဲ့တနည်းအားဖြင့်ဒီဒေသနာရပြောရရင်ယာအပိခငက်ကွက်မှုငက်ကွက်မှုကိုထပ်ပြီးတော့နားလည်အောင်ဘယ်လိုများရှင်းပြရပါ့မလဲ။နော်ငက်ကွက်တယ်ဆိုတာ။အစိတ်ထဲမှာရှိနေတယ်မထားခဲ့နိုင်မထားရက်ဘူးအစိတ်ထဲမှာနော်ကိုနဲ့ဘာမှမဆိုင်ဘူးလို့လုံမထားရက်ဘူးအဲ့ဒါကိုငက်ကွက်တယ်လို့ဆိုမယ်ဆိုနိုင်ကောင်းတယ်။အဲ့လိုပဲတရားတော်တို့ဦးဇင်းတို့ရဲ့စိတ်ထဲမှာနော်ဒီလူကိုတော့တစိမ့်ပြင်ပလို့ဘာမှမဆိုင်တဲ့လူတယောက်လို့မထားခဲ့နိုင်ဘူး။ဒီလူကတော့ငါလူကိုယ့်ရဲ့အတွင်းလူဟုတ်လား။အဲ့ဒါဘာလဲလို့မေးငက်ကွက်မှုပေါ့နော်။အဲ့ဒီငက်ကွက်မှုဆိုတာရှိတယ်တဲ့။အဲ့ဒါမျိုးကိုသာလဲဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကဧတံတလံဗန္ဒနာမဟုတည်တာ။ခိုင်မြဲတဲ့အနှောင်ဖွဲ့လို့ဆိုတယ်တဲ့။အဲ့ဒီခိုင်မြဲတဲ့အနှောင်ဖွဲ့ကိုမြတ်စွာဘုရားကစကလုံးသုံးလုံးနဲ့နည်းနည်းလေးထပ်ပြီးတော့ပုံပေါ်အောင်ရှင်းပြတယ်။ဩဟာရိဏံတိဋ္ဌိလံဒုပ္ပမုံစာဒီငက်ကွက်မှုဆိုတဲ့တန်ရောစီအနှောင်ဖွဲ့ဟာဩဟာရိဏံတိဋ္ဌိလံဒုပ္ပမုံစာဒုပ္ပမုံစာဆိုတာဘာပြောအောင်ဆိုဖြည့်ဖို့ခက်တယ်တဲ့တိဋ္ဌိလံရော့ရော့လေးလို့ထင်ရတယ်တဲ့။နော်ဒါပေမဲ့လို့အလွန်တရာမှဖြေဖို့ခက်တယ်။အော်ဒီတိုင်းပဂရိတိုင်းနေနေလို့ရှိရင်အနေရခက်တယ်။ဒီအနှောင်ဖွဲ့ကြောင့်ကြက်ကြက်တဲတဲကြီးဖြစ်နေတယ်လို့လည်းပဲမထင်ရတဲ့အတွက်ကြောင့်တမာအဖြစ်ဆိုလို့ရှိရင်တော့နှောင်ဖွဲ့ခံရလို့နှောင်ဖွဲ့ခံရမှန်းတော့မသိရလောက်သူကတိမ်မွေးတယ်။ကိုကိုကိုကြိုးချီခံထားရတယ်လို့တောင်းခံစားလို့မရအောင်လွတ်လပ်နေတယ်လို့ထင်ရတဲ့အနေထားမျိုးတည်းရအောင်သူကယော့တယ်ပေါ့ဒီကြိုးကဒါပေမဲ့ဘလို့အနေထားမျိုးမှာဒီကြိုးဟာခိုင်ခိုင်မာမာချီထားတယ်ဆိုတာကိုသိနိုင်တယ်ဆိုရင်ယုံကြည်တဲ့အခါမျိုးမှာသိနိုင်တယ်တာမန်ကိုအိမ်မှာကိုနေတယ်ဆိုရင်အိမ်ရဲ့အနောက်ဘက်ကဒီလောက်ကြီးရလို့မထင်ရဘူးအိမ်ကနေခွာလိုက်ပြီးဆိုတာနဲ့အိမ်ရဲ့အနောက်ဘက်ကြီးတယ်ဆိုတာသိနိုင်တယ်နော်အဲ့လိုပဲလူချင်းချင်းအတူတူနေနေကြတဲ့အချိန်မှာအချင်းချင်းပေါ်မှာချီနှောင်ထားတဲ့ဒီအနှောင်ဖွဲ့ဟာတိတ်ပြီးတော့ခိုင်မြဲတယ်လို့မထင်ရပါဘူးလို့နောက်တယောက်နဲ့တယောက်နောက်အချောင်းမျိုးမျိုးကြောင့်တနေရာစီရောက်နေပြီဆိုတဲ့အခါမျိုးမှာအော်ဒီအနှောင်ဖွဲ့ကခိုင်ခိုင်မြဲမြဲရှိနေပါလားဆိုတာကိုသိရတယ်ပေါ့ဟုတ်လားဒါကြောင့်တိတိလျော်ရဲတယ်လို့ထင်ရတယ်တဲ့ဒုဗ္ဗမုံစာဒါမှမဟုတ်ဖြေဖို့ကတော့အလွန်ကိုခက်တယ်လို့အဲ့လိုမြတ်စွာဘုရားဟောတယ်။ဒါမှမဟုတ်အဲ့ဒီဖြေဖို့ခက်တဲ့ဒီအနှောင်ဖွဲ့ကိုပဲဧတံပိစစ်တဝါနပြိပ္ပဇံတိ
Anapikino kamadukan bahaya. Nyansi de bogoria. Idambi sedawana. Eri enang puegu we. Pshetau biro. Kamadukan kamadukan gu bahaya pe biro. Anapikino ngekwa cim siwene. Pribizanti. Ya hamju na nyari. Ini apa sih? Lure ne mature. Aduh yang biasi de. Nyimya de logo lopo dua. Kau ini nyari tare. Jadi yang ya buah sihku kubiang nanya, belum lumiu di kubiang nanya. Eri naung pue gu pshetau biro, pshetau de suraga. Mau sih apa apa sih pshetau de ni thamju guro. No janu mi pio lumi aku no. Atau di wakili wadua lah ni, tapi orang ni kumpia dua de suraga. Apa sih naung pue no? Atau pshetau de suraga. Daga belum jawa no. Oh. Mawen nai ne ni thadi yang on ten ni la on nom shibu lo ilo tawa wajah ya, yang nai ne mana? Eh ni kuah nai ne soye, makuah nai la on ten ni dah lo mshibu. Dah me amye dah janom ji, tamu si dah bahasa ni di dah piat tau tua lah lah sura, elu dah le, mahu pupo, hau lah. Ada tu piat tau nai ne ni thali ga. ทว่าขวานในเราเดอเนียทาลีที่ยาวเนาะพิจารณาในเนี่ยมาทว่าขวานในเราอ่อนตาทาเรดาสีเนาะมโหเสียงเรามีมิวสิเดลุสุยานเนาะกามาตุกังกามาตุกังกูบ้าหายเปรี้ยวเสียงยีนับไปขีนองเงี้ยกว่าจะมีชีวิตเนี่ยอิดันบีเสดวานะอันนี้น้องเพื่อนกูพิจารณาบีเนาะปริวิสันดีเนาะยดีฮัมจูนัยยาเร่เนาะดีกาทาลีนับโกมีสวาพยา ดีพยายามใช่ไหมโหไล่ด่าจีโร่มาโหตัวพยายามไม่ใช่แค่วัดกูดงอะไรไปจะได้ดูเรื่องเดี๋ยวว่าอันนี้เนี่ยที่กาทันนับโกโอ้โหเลยเราไม่ชอบพยายามดีกูก็ต้องมีเงี้ยเนาะอยากดูตาดีกูน้องเพื่อนตาดาวมีอะไรลูกอันนี้น้องเพื่อนเราเงี้ยเราชิมไม่ถึงมาบุลูลาบีเราเช่าท่าอะไรยังไงกูไปจ้องจูบีเราไม่ชอบพยายามนับบันเดนากาดา เนี่ยจะดูกูยังรู้จริงชอบพี่เขาเปล่าอะไรสิเลยอันนี้จะดูกูยังรู้จริงชอบพี่เราเปล่าไงทุกคนต้องบอกเรื่องว่าพี่เราอ่ะไม่โอ้กูพิจารณาเรื่องพี่เราไม่ทุกคนได้คุณนี่จะอะไรนี่ทำอยู่จงเก็บไว้เลยแล้วนี่เราไม่ใช่การที่ตาบอดตัวพิจารณาเป็นมันเนี่ยสุดหรอแต่ไอ้น้องพิจารณาเนี่ยแล้วลูกไม่ใช่เว้ยเนี่ยไม่ใช่ฉันตาบอดด้วยตาพิจารณาเรื่องไอ้น้องพิจารณาเนี่ยน้าดู ไม่ยี่ตีตัวเลยขาดจะรอดีสินี่เนี่ยตุดูนี่ใจเนี่ยตัวสารงว่ายี่เวทาระไม่ตีลูกเสียงยามจูเมย์ยี่ตีเวเมย์หรือตัวยี่เวทาระโอ้อะไรไม่ตีตัวเลยขาดจะรอตัวยี่สินี่วัดตัวเจ้าเลยมาเยี่ยมจูรอเมย์ยี่ตีวัดตัวเมย์อะไรอะไรที่มาเวไม่มากูเห็นสิแล้วดีกลิ่นมวยบีมาเวบ้ายามจูบ้าอะไรในกลิ่นมวยบีดีที่สองกลิ่นมวยบีบีสุดเลยข้าไม่มาว่า คนต้องเปลี่ยนเราไม่มากันเลยนู่นเปลี่ยนดีที่สามาโอ้เราก็เลยไม่ได้เปลี่ยนดีที่สามาโอ้ก็เลยตัวดูยัดดีในดีที่สามาโอ้เนี่ยเดี๋ยวพี่เดียร์จะลาพี่เดล่าสวยลาเลยขาดจะเราเน่าจะเราเราดีได้ยังนะจ้าสีเหลวเนี่ยเราเสียงอาจิมันจะเอามาโมพูสุดเราเอริตามาตามีเนี่ยไม่ตีกันทั่วไปเลยเดี๋ยวพี่เราเราทั่วไปพี่เราโตเรามาตัวยัดดีเว้ยเนี่ยตัวดูเบี้ยวเนี่ยเอริมาตัวเสียงดีวารีจ้าเสียงยาเลยขาดจะเรา ลูกเล่ากามาตัวจงเงียเรื่องชีนีดีเนี่ยนายสายพามาเจ้าลูกโอ้นายเชิญลูกเมียเรื่องชนะมีอยู่ตัวยาเรื่องบ่โดนลุลเล่เดบบ่มาเรื่องยิ่งอีเรื่องบ้านน้องพ่อมาไม่ใช่หูชุดเรื่องนี้ทำอยู่เนี่ยเช่นยันตาตาอยู่ตัวเนียเรื่องเอริมาจังก็ใจเนี่ยจังเช่นเราข้าใจเนี่ยที่การทำเนี่ยบอกกูตัวไม่จากนะยศสูงเลยจู่เย็นเนี่ยนัดเดินเล่นบ้านน้ามาหูดีได้ยาได้ยันตันทารุจับบับเส้นซะตาละทาระดามดีกงเดลีตัวบ่ดีตัวทารีตัวซะอย่าเอาไปขา แต่ในลูกทารีแต่ในลูกทารีจู่ในลูกทารีน้องพ่อหรือว่าเนี่ยสิ่งเดียวลูกทารีก็ใครมีเรื่องน้องพ่อลุงสู้ยากูเพราะมีอะไรเราเนี่ยเลวเลยซาดีวุฒิทารีน้องตามยายเป็นมาเงี้ยกว่ามูลสุดเลยเอริน้องพ่อกูได้เนี่ยปีนี้สิ่งเดียวปกุลีก็ใครมีเรื่องน้องพ่อลุงสู้ยากูเอริน้องพ่อก็รู้ย้อนในเรื่องที่ยากูทำไมไม่รู้พี่บุรุษอารมณ์แค่เด็กถ้ากูไปอีดันบีสิ่งเดียวนะปริบสันดีนับไปขีโน่กามาตุขันบ้าหาย กามาชันนาโกเปียบีโรเอริอันน้องพ่อโกพิจารณาบีโรกามาชันนาเอโปมาเมื่อกว่ามุมชีเวเนยังฮัมจูนัยเมสุลุยสี
Eri kama chanda te longe ta lo ne miyamare chanda lo shure san chanda wo yame po no. Eri donga lebe tu tikara na bogo shu shuge bure shu biro nya shu abiaga. No di jang ya li wo pio pia biro tikara na bogo hola. Eri ma ujeno ni wunje ma shire dia na pita di dia du dia miya di ya ja re lo ta dama bra ta kara re ma lebe lo pun shure po. Ada ujeno di ma ใครมีเรื่องนองพ่อสุดาลีเนี่ยปฏิบัติบีโร่นายโอเจนเสวาชีเดชุดาวอาโลจาวุยาเดจูเซจาวปอเอริจูเซจาวอ่ะเอากูสวยชาในเนี่ยจูงาจาวเย่เนาะถ้าการในบีโร่สวยเด่นท่าเดชีท่าเดจูงาจาวเย่สุดาจูเซจาวอุดมบากียาดอบากียาสาโรอัลลุตเอาเนี่ย นอกจากพวกเขาอยากสิ่งใดๆจงอาจารย์เอาพวกเขาอยากสิ่งใดๆจงอาจารย์เอาโกสวยชาในเดจงอาจารย์ก็บารมีสุดแล้วแต่กายดีที่สุดเลยเทียนชาพิบอนี่เดียวดีเนี่ยดีตบบาวาเดียกูปกติตัวลงอาลุตูลุเทียนมันมาในเดตบบ่เนาะเอริจัวเอาโกสวยชาในเอาวิสิกิสานเด ยันนำยันตัวมาเนี่ยพัดเดือดตัวเราเดียร์เนี่ยพัดเดือดบางครั้งเนี่ยสมเชื่อเชื่อมชาในมือเนี่ยตัวเราตัวเราตัวโตบีโร่ยุ่งมัดตั้งแต่ยาพิเศษนี่เด็ดบ่ถ้าเลเวลเอาโก้สวยไม่จูดิช่องเนาะเราตีลับดับปรามาตาแต่โอเจ้แต่ก็บาลีสุดแล้วมาจีสวยพี่ยิ่งเสียใจเลยว่ามีผิวเรื่องเสียใจผู้บีโร่น่าเล่นไหนไม่กินเสียบ้าจิ้มยาเดียร์ก็รวยลุจันเนจินเดียว ยิ่งจำบุเสียมันก็ยากสิเดี๋ยวลุสวยอยู่นะแล้วก็ตีลับดับปรามาตาตายโอเจโอซาเรมาพูดมีอะไรก็คุยเจนว่าเจนสาสีเดจินเนี่ยพิเศษแต่เช่นไหนเนี่ยลุยงจีรามิโอปะแต่ว่าบุปผีเราเจเจเปียมยามจัวไอริมาสีสวยพี่พิจารณาเลยยามมาตาเจก็เนาะตีบิดันเดียไม่กินเสียบ้าสาสีเดนี่เป็นยาวจังเดียมีสวยพี่หดหายเลยที่ดูเราคงเดียร์ก็รวยลุติดช้า ถ้าเกิดเส้นมันเนี่ยเสียยิ่งจำบุกยาสีเนี่ยนิลันนี่สีดีเลยลุเทนี่ละแล้วจะเอาตอนนิลันนี่ก็ได้เป็นได้เลยเป็นยี่ยี่จังที่ยาวไปลุเทนี่ละลุยมาเร็วมาเทียมบุกเนาะตีลับดับปรามาตาแต่ยอดเจ้าเอาละได้เลยเป็นเอาสวยเลยจุดเดียวเราคำวิสันนะคำว่ากงอายุเย่บ่มาเนาะลุสันนะเดี๋ยวก็ยังรอบ้าบ่ดี นั่นอีหลบมาหาเลยเอาสวยเด็ดๆจุดเดียวนับจับบาร์ได้โตได้เนาะแต่เอากูสวยชาในเนี่ยจงอาจารย์ที่นี่อันเช่นเบลีบุ่นเนี่ยมีรูเย็บว่ากูเสด็จไปทาร์เรจงอาจารย์ดูแลสุนัยเนี่ยปะแต่กายดีที่ยาวิสิกิสาเย่ตีลับดับปรามาตาเย่กามิสันนาเย่จับบาร์ได้เนาะอุจิโนเอเจกูสวยบีโรเตนัยเนี่ย นั่นเจ้าอาจารย์เลยสิ่งนี้เลยอารมณ์ก็พิจารณาในมาดีไปลมยาวไม่สุดเลยดีไปกูเส้นอะไรเนี่ยนั่นดีเจ้าอาจารย์ก็เลยไปมาตายาไม่พอแต่เจ้าอาจารย์ก็ไปเรียนรู้สุดแล้วรูปายากาเนาะรูปายากาแต่ย้อนเส้นสุดแล้วรูปแบบจะมาเรียนแล้วพิจารณาเลยรูปแบบจะมาบ่าวกูแล้วเดินดำเนินมอสเวเมดีรูปแบบเดิมอยู่ปะ อรูปายากาแต่ย้อนเส้นเนี่ยอรูปายากาสุดละก็อรูปบาบุบวางปุ่งฐานะกูสวยเมดีรูปแบบเดิมอยู่ปะนามานาเรตเทียงมุโอเดซาเรจันเลมุโอวิซาเรติสาลีบาบุมติมุอะดาอุจิโนรูปายากาอรูปายากามานาอุเดซาโอวิซาสุบิโรแต่ก็อุจิโนอุดมบากียะแต่ย้อนเส้นงามอยู่ คนเราต้องอ่ะทบากี้ยะแต่ย้อนเส้นงามอยู่เอาสวยเมื่อเดียร์ยังบ่สวยเมื่อเดียร์ยังเอริแต่ย้อนเส้นเสวานะปัตติบีโร่ปุจิโนมันเลสโรพยาจีมึงอะไรวะเลงอะไรมาเลงอะไรดีจีทาราชีกิริดานะปัตติบีโร่จีทาริเลชีเร่นิวรณะเนปัตติบีโร่จีทาริเลชีเร่ อุบาลเนี่ยพัฒน์บีโร่ยีราเลชีเร่อนุเตียเนี่ยพัฒน์บีโร่ยีราเลชีเร่อุจินุตคาดังฮอบุวาดีอนุเตียตุ่มโบช่องดีโตยันตุอนุเตียเนี่ยพัฒน์บีโร่สโตรีจีเกเรลเลงอะไรหูชีกันบีโร่โอ้ร่ะนะ
ခုဒီမှာတန်ရောရှင်နဲ့ပတ်သက်ပြီးတော့လည်းဆရာဖျားကြီးကအလွန်တရာမှညင်ပညာကြီးမားကြီးပြန်းနဲ့တွေ့ကြမှတ်သားစရာကောင်းရှင်းနိုင်တန်ရောရှင်ဟုဆယ်စဉ်ဓမ္မဤပါပကဘဝကူလီအသိဉာဏ်နဲ့တင်ကြီးနေဝဖြစ်သည်များနဲ့မြေလပတ်အောင်ကြိုးတန်နှောင်းတို့မချောင်းကြက်တင်ဖွဲ့ချပြင်း၍ ခပင်ပြောသူနဲ့လူတို့တို့ဖြစ်တိုင်းကိုယ်နဲ့ပုဂ္ဂိုလ်ဇံတို့များသူတို့ဝိစုအတွင်ကျင်လေခြင်းဖြင့်ဝကင်းကြီးရာမသွားတာခဲ့ပထမတစ်ပိုက်ကနော်တန်ရောရှင်လို့ဆိုတဲ့ယုံညံ့တဲ့တရားစင်မျိုးရှိတယ်အဲ့ဒီတရားစင်မျိုးကဒီဘဝကိုးပါးမှာဖြစ်သည်များတတဝါတွေကိုနော်မြဲလှပတ်အောင်ကြိုးတန်လောင်တို့တန်ကျိုးနဲ့ နောက်ဖွဲ့ထားတယ်လို့ချီးပတ်ထားတယ်လို့မချောင်ကြက်တင်ဖွဲ့ချပြင်း၍မချောင်ကြက်တင်ဖွဲ့ချပြင်း၍နော်စကလုံးသုံးလုံးတွေကအရင်မျက်စီထဲမှာထင်တာမြင်တာရှိတယ်။ခပင်းပြောသူနဲ့လူတို့တို့ဖြစ်တိုင်းကိုယ်နဲ့ပုဂ္ဂိုလ်ဇံတို့များထူတို့ဝိစုအတွင်ကျင်လေခြင်းဖြင့်ဝေကင်းကြီးရာမသွားတာခဲ့။အဲ့ဒီကျိုးဆယ်ချောင်းနဲ့ချီးခံထားရတဲ့အတွက်ကြောင့်ဒီတရားတွေဟာနော်ဒီတန်တရားဝတ်တွင်မှာပဲ
ဒီလိုမလက်ဖဲနေကြရတယ်။တာရောရှင်ဟုဆယ်ဆင်းဓမ္မဣပံဘဝကဘဝကူလီအတင်ကြီးနဲ့တင်ကြီးနေဝဖြစ်သည်များနဲ့ဒီနေ့မှာဘဝကူလီဆိုတဲ့စကားလေးကိုလည်းပဲနားလည်ဖို့လိုတယ်ပေါ့နော်။တတဝါဒဘုံကိုဝါနဲ့လို့တချို့လည်းပဲဒီလိုကြက်မှတ်ထားတာလေးရှိတယ်ဟုတ်လား။ဘဝတွေကိုမြတ်စွာဘုရားအမျိုးမျိုးပိုင်းပြီးတော့ပြတာလေးရှိတယ်။ကာမဘဝ၊ရူပဘဝ၊အရူပဘဝလို့ ဘဝကိုသုံးမျိုးပိုင်းတာလည်းရှိတယ်။နော်ဒီမှာတော့ဘဝကိုမျိုးပိုင်းချပြီးတော့ပြောတယ်ပေါ့။အဲ့ဒါကဥစဉ်တို့မြတ်စွာဘုရားဟောထားတဲ့ဒေသနာတို့တွေထဲမှာလည်းပဲများစွာပါပါတယ်။တဘဝကိုပန်းဆိုတာကဘာတွေကိုပြောတာရော။ကာမဘဝ၊ရူပဘဝ၊အရူပဘဝလို့သုံးပါးကိုအခြေခံအရင်မှတ်ရ။နော်။ကာမဘဝဆိုတာကအပေလေးပုံနဲ့လူဘဝ၊နတ်ဘဝကိုကာမဘဝလို့မှတ်ရ။ ရူပဘဝဆိုတာကရူပဂျမပြီဒါကိုရူပဘဝလို့မှတ်ရအရူပဘဝဆိုတာကရုပ်မရှိတဲ့အရူပဘဝကိုအရူပဘဝလို့အရူပဘဝမှာဖြစ်နေကြတဲ့ဂျမတွေကိုအရူပဘဝနော်ရူပဘဝမှာဖြစ်နေကြတဲ့ဂျမတွေကိုရူပဘဝကျန်တဲ့နတ်ပြီဂျမနတ်ပြီလူပြီနော်အပေလေးပုံမှာဖြစ်နေကြတဲ့တရားတွေကိုကာမဘဝလို့ကာမဘုံလို့ဒီလိုမှတ်ရတယ်ကာမရူပအရူပပြီးတော့ဗာတင်ကြီးတဲ့အတင်ကြီးတဲ့နေဝတင်ကြီးနာတင်ကြီး အတင်ကြီးဘဝအတင်ကြီးဘဝနေဝတင်ကြီးနာတင်ကြီးဘဝတင်ကြီးဆိုတာဘာပြောအောင်ဆိုတင်ညာရှိတဲ့ဘဝကိုယ်တော်မှာလူအင်းတို့ရနေတဲ့ဘဝအဲ့ဒီတဲ့ကိုလည်းအကျုံးဝင်တယ်တင်ညာရှိကြတဲ့တရားတွေပေါ့နော်နတ်တွေလည်းပဲဒါတင်ညာရှိကြတဲ့တရားတွေဂျမတွေထဲမှာလည်းအတင်ညာရှိတဲ့ဂျမတွေရှိရဲ့နော်အဲ့တော့အတင်ကြီးဆိုတာတင်ညာမရှိတဲ့ဘုံဘဝကိုပြောတာတတ္တဝါတွေနေထိုင်ရာဘဝကိုပြောတာအတင်
တင်ညာနာတင်ညာယနာပုံမှာရောက်နေကြတဲ့တရားတွေကိုကြီးညွှန်းတာနော်အဲ့တော့6မျိုးရှိသွားပြီနော်နောက်ဦးဇင်းတို့ခန္ဓာ5ပါးနဲ့ခန္ဓာဆိုတဲ့အစုအဖွဲ့နဲ့ပိုင်းဖြတ်ပြီးတော့ပြတာလည်းရှိသေးတယ်အဲ့ဒါကဘာလို့ဆိုဧကောကာရဘဝစတုဩကာရဘဝပြင်စောကာရဘဝနော်ဧကောကာရဆိုတာခန္ဓာတစ်ပါးပဲရှိတဲ့ဘဝနော်အတင်ရတပုံဘဝတွေကိုလည်းပဲတချို့ကြားဘူးလိမ့်မယ်လို့ထင်တယ်နော်အတင်ရတမြမာဆိုတဲ့ကြားဘူးတယ်ပေါ့လားအေးဟုတ်ခန္ဓာတစ်ပါးပဲရှိတယ်နော်နာခန္ဓာ၄ပါးမရှိဘူးရုပ်ခန္ဓာပဲရှိတယ်နောက်စတုဝကာရဆိုတာနာခန္ဓာ၄ပါးပဲရှိတယ်ခန္ဓာ၄ပါးပဲရှိတယ်ခန္ဓာ၅ပါးမစုံဘူးပေါ့နော်နောက်ပြင်စောကာရဆိုတာခန္ဓာ၅ပါးစုံတယ်ဒါကဘုသူတ္တပြောပြတယ်နော်ကာမဘဝရူပဘဝအရူပဘဝသင်္ကြန်ဘဝအသင်္ကြန်ဘဝနေဝသင်္ကြန်နာသင်္ကြန်ဘဝဧကောကာရဘဝစတုောကာရဘဝပြင်စောကာရဘဝဘဝကိုကိုမျိုးပိုင်ပြီးတော့နားလေကြည်တာတာဝဆိုကြီးကရေးတာတာယောရှင်ဟုဆေရှင်ဓမ္မဤပံပကဘဝကိုလီအသင်္ကြန်နဲ့သင်္ကြန်နေဝဖြစ်သည်မြ၌မြဲလှပတ်နှောင်ကျိုးတန်လောင်သို့မချောင်ကျတင်ပွက်ချီပြင်း၍ခပင်ပြောထူနတ်လူထူတို့ဖြစ်တိုင်းကိုလည်းပုဂ္ဂိုလ်ဆန်သူများထူတို့ဝိစုအတွင်ကျင်လေခြင်းဖြင့်ဝကင်းငိမ့်ရာမတော်သာခေမတော်သာဘူးဆိုတဲ့စကားလုံးလေးနဲ့ထေချာခန်းစားကြည့်နော်မလုံးသာဘူးဟုတ်လားအကြောင်းမျိုးကြောင့်ဒီတည်းကနေမထွက်သာဘူးစကားလုံးအသုံးနှုန်းတွေကဟောတေချာလေးစစ်စစ်ပေါက်ပေါက်
တွေးကြည့်ရင်အလွန်ရတာရှိတယ်နော်သူကပြောလိုတဲ့သဘောလေးတွေကိုမြင်ရတယ်ပေါ့ဟုတ်လားဝကင်းချင်းရမသွားတာကဘာလို့မသွားတာလဲတော့နော်အဲ့ဒီတန်ရုပ်တင်ကျိုးတွေကမချောင်ကြက်တင်ဖွဲ့ချီပြင်းပြီးဖွဲ့ထားတာချီထားတာအချောင်းကိုမချောင်ဘူးအလွန်ကိုကြက်ကြက်တဲတဲချီခံထားရတယ်။နောက်မချောင်ကြက်တင်ဖွဲ့ချီပြင်း၍ခပင်းပြောထူနဲ့လူထူထူနောက်ဖြစ်တိုင်းကိုလည်းပုဂ္ဂိုလ်ဇံတူများတူတူဝိစုအတွင်ကျင်လေခြင်းဖြင့်ဝကင်းချင်းရမသွားတာခဲ့ဒီတဲပဲနေနေရတာနဲ့ပဲချိန်ကုန်နေတယ်ပေါ့ဆိုလိုတာအဲ့ဒါကိုဆက်ပြီးတော့ဆိုရဘလို့ရေးတော့ဝိစုအတွင်ကျင်လေခြင်းဖြင့်ဝကင်းချင်းရမသွားတာခဲ့ကာမရာဂဘဝစသည်တဲ့ဒါကတန်ရောစဉ်၁၀ပါးကိုသူကအတူချုပ်လေးပဲပြောလိုက်တော့တယ်။ကာမရာဂတန်ရောစဉ်ဘဝရာဂတန်ရောစဉ်ဟုတ်လား။အဲ့ဒီတန်ရောစဉ်တွေဟာကာမရာဂဘဝစသည်လူတို့ပြည်ဝဲကြာကြီးမကတိမ်မွေ့လာတာ။အလွန်တိမ်မွေ့တဲ့ဂျိုမျိုးပေါ့တန်ရောစဉ်တရား။ကြာကြီးမကတိမ်မွေ့လာတာ။ဒေဝပန္ဒနာနတ်မနှမျိုးနတ်တို့ဂျိုးထက်တဘောလံကစစလွန်၍အပ္ပန္ဒရာဟရယ၌ဖွဲ့ထတိမ်မွေ့ချီနှောင်လေလေ။ဒေဝဗန္ဒနာနတ်မာနတ်မျိုးနတ်တို့ကြိုးတဲ့တဲ့နတ်တွေရဲ့ကြိုးတဲ့တောင်ခိုင်မြဲတယ်တဲ့အဲ့တော့ဒီနေ့မှာနတ်တွေရဲ့ကြိုးဆိုတာ ਨੇ ပတ်သက်ပြီးတော့ကောင်းတဲ့ပေါ်လာတာလေးတခုဩတရားမင်း ਨੇ အာဝိန္ဒာ ਨੇ အတူတာ ਨੇ နော်ယံသူတွေစစ်ဖြစ်ကြတယ်ဆိုတာကဒါမြတ်စွာဘုရားရဲ့ဟောပြောချက်ဒေသနာတွေကိုခြေခံပြီးတော့လူသားတွေသိခွင့်ရတယ်ပေါ့နော်အဲ့မှာအတူရာတွေဘက်ကနော်ခေါင်းဆောင်နမင်းကြီးကနော်တရားမင်းရဲ့နတ်မိဖုရားတူစာရဲ့ဖခင်မဲတော်ပဲလေအတော့ပြောရင်တာကအဲ့ဒီဝိပ္ပစိတ္တိအတူတာနဲ့နော်တရားမင်းကတစ်ဖက်ကတစ်ဖက်တစ်ဖက်ခေါင်းဆောင်ပေါ့အဲ့ဒါတရားမင်းကလည်းတာဝတိတန်တ္တိကိုမှားထားတယ်တကယ်လို့တို့နိုင်လို့ရှိရင်အတူတာတို့ရဲ့ခေါင်းဆောင်ဖြစ်တဲ့ဝိပ္ပစိတ္တိကိုနှောင်ဖွဲ့ပြီးတော့ငါးစီကိုခေါ်ခဲ့ဝိပ္ပစိတ္တိကလည်းပြောထားတယ်တဲ့သူ့ရဲ့အတူရာတွေကိုတို့နိုင်လို့ရှိရင်တရားမင်းတော်ရင်သာတို့ရဲ့ကောင်းတော်တရားမင်းကိုနောက်အနှောင်ဖွဲ့လေပင်လေ၅ခုမြောက်ရှိတဲ့အနှောင်ဖွဲ့ကိုနှောင်ဖွဲ့ပြီးတော့ငါးတီကိုခေါ်ခဲ့ရလို့အဲ့လိုအချင်းချင်းမှားထားတယ်တဲ့အဲ့ဒါတစ်ချိန်မှကျတော့တိုက်ကြခတ်ကြရင်းနဲ့တော်ရင်သာတွေကနိုင်နေတဲ့နိုင်တဲ့အခါကျတော့တော်ရင်သာတွေကအဲ့ဒီဝိပ္ပစိတ္တိအတူရင်းကြီးကိုနှောင်ဖွဲ့ပြီးတော့တရားမင်းကိုခေါ်သွားတယ်ဟိုကျတော့တရားမင်းကသူ့ကိုနှတ်တို့ရဲ့ဂျိုးပေါ့နော်ဒါကစဉ်းစားတဲ့အရာလေးပြောတယ်သူ့ကိုနှောင်ဖွဲ့ထားတယ်ခြေနှချောင်းလက်နှချောင်းလေပင်ငါးခုအနှောင်ဖွဲ့နှောင်ဖွဲ့ထားတယ်အဲ့ဒီအနှောင်ဖွဲ့ကဘလောက်နူးညံ့သိမ့်မွေ့လဲဆိုရင်တဲ့အဲ့ဒီဝိပ္ပစိတ္တိအတူတိုင်းကြီးရဲ့စိတ်ထဲမှာဟောဒီတရားမင်းကအလွန်ယုံညံ့တဲ့လူအလွန်ယုံညံ့တဲ့နတ်ပဲဒါကြောင့်သူ့ကိုငါတိုက်ခိုက်တဲ့ तू ကမကောင်းဘူးလို့တရားမင်းကိုမကောင်းဘူးလို့ဆိုးတယ်လို့ထင်နေသည်မြအဲ့ဒီအနှောင်ဖွဲ့ကလို့ကိုမလို့ဘူးလေကြက်ကြက်တဲတဲနေရတယ်အော်တရားမင်းကမှန်ပါလေငါကကမှားတာလို့တရားမင်းကောင်းတယ်လို့မြင်တယ်အဲ့ဒီအနှောင်ဖွဲ့မရှိဘူးတဲ့နှောင်ဖွဲ့လွတ်နေတယ်သူ့စိတ်ထဲကပြောင်းလဲလိုက်တာနဲ့အနှောင်ဖွဲ့ကတော့လွတ်ချင်းမလွတ်ချင်းဖြစ်နေတယ်ကောင်းတယ်လို့ထင်တာနဲ့အနှောင်ဖွဲ့လွတ်တယ်တရားမင်းမကောင်းဘူးလို့ထင်တာနဲ့အနှောင်ဖွဲ့နှောင်ဖွဲ့ပြီးသားဖြစ်တယ်ဘလောက်နူးညံ့သိမ်မွေ့တဲ့အနှောင်ဖွဲ့လဲနော်စိတ်ပေါ်မှာမူတည်ပြီးတော့ကိုဖြစ်နေတာတရားမင်းကောင်းတယ်လို့ထင်တာနဲ့လွတ်တယ်မကောင်းဘူးထင်တာနဲ့နှောင်ဖွဲ့ပြီးသားဖြစ်တယ်ကဲနော်အဲ့ဒါကိုဆိုလိုကြီးကဒီမှာဒေဝဗန္ဒနာနတ်မနတ်မျိုးနတ်တို့ကြိုးထက်တဘိုးလံကဆဆလွန်၍အဲ့ဒီနတ်တွေရဲ့ကြိုးထက်အစာပေါင်းများစွာတာလွန်ပြီးတော့နှူးညံ့နေတိမ်မွေးတယ်ခိုင်မြဲတယ်နော်ဒေဝဗန္ဒနာနတ်မနတ်မျိုးနတ်တို့ကြိုးထက်တဘိုးလံကဆဆလွန်၍အပ္ပန္ဒရာဟရယ၌ဖွဲ့ထတိမ်မွေးချီနှောင်လေးလေးရည်ဘယ်မှာချီထားတာတော့ဆိုတော့အော်ဒီဟရယဝတ္ထုမှာမှီးနေတဲ့စိတ်ကိုချီထားတာတဲ့ကြိုးဆယ်ချောင်းနော်အဗန္ဒရာဟရယ၌ဖွဋ္ဌသိမ်မွေ့ချီနှောင်လေးလေမရွေ့စအားလေရွေ့လို့ကိုမရဘူးတဲ့သူရဲ့စကလုံးတလုံးစီအတိဘယ်ခက်စစ်ဖွဲ့နေလို့ရှင်တရားပြီးမှာမဟုတ်ဘူးနော်နော်အဗန္ဒရာဟရယ၌ဖွဋ္ဌသိမ်မွေ့ချီနှောင်လေးလေမရွေ့စအားသားမယားနဲ့တိုင်းကားပြည်ရွာမကွာစနိုင်သက်ဆုံးတားဤတဲ့ဒီလိုနဲ့ပဲတည်ရတာပဲပေါ့အသက်ဆုံးထိနေသွားတာပဲပေါ့လက်ကင်မတိမျက်စိမတင်ကျိုးဆယ်မြင်ဖြင့်သို့တင်မပြတ်ဆဲခွေပတ်ပြီးတဲ့ကဲတန်ရောစဉ်ကိုပြောပုံလေးနော်လက်နဲ့ကင်လို့လည်းမထီဘူးတဲ့ကင်လို့မရမျက်စိထဲမှာလည်းမထင်ဘူးတဲ့ကြည့်လို့လည်းမြင်ရတာမဟုတ်ဘူးနော်လက်ကင်မတိမျက်စိမတင်ကျိုးဆယ်မြင်ဖြင့်ကျိုးဆယ်ကြောင့်သို့တင်မပြတ်ဆဲခွေပတ်ပြီးမလွတ်နိုင်ကြကိုဘဝဝင်ကိုဘဝထပ်ပြီးတော့လာပြန်ပြီနော်
เนี่ยยิ่งอยู่ช่วยช่วยสูงเนี่ยยิ่งอยู่ช่วยช่วยให้เอวยตีอุ้มชีทันทีเปลี่ยนแปลงผู้ต้องการเนี่ยเจ้าจะทุ่ยตีอีเลี้ยงกตีเลี้ยงดำมาส่งสารอ่อนทุกขั้นลงเกชินเอาเมียดีเสียงเย่ดบีบีเนี่ยน่าจะมองฮัลโหลเลยส่งตัดก็อย่างนี้เนี่ยมาเราเนาะเสียเราอย่าดูมีสิ่งลบเจ้าว่าเนาะไอ้มาการีว่าจะอยู่เนาะลีลาบีเราพัชูเรลีจินเล่าจีเผยใบกูแบบพับพับช่วยเราเล่นน้ำเลยอะไรเลยปามเอาตัวปอดานะสักอะไร แต่ช่วยสิ่งเหล่านี้ว่าอะไรจ้าน้ำเลยได้จ้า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 ช่วยสิ่งเห
Kabin Jo to Nadu to do Chitaiko, Nepogos and Dumia, Turo. Wish you would do in the gym, working in Yamatuada, gay. Kama Yagabawasa, the Ludubi, which Aji Makati Mulada. Tiwa Banana, never and you Nadu Jute, the Woodland and Sazaluji, up under the Hariana, put out the Mwichina Lilia. Majuiza are Tamiane, Tanga Giwa, Makwas and Night, the Sondai. Lagai Matim Yasim Matin, Joseph Yamian, though they may be a segue Babji, Malun Nanya, Obawawe. Ninya Ninu, Jojo Sune, Nunu Suzu, Hehe Uy, Ti U Machi, Tanti Bimbia, Budoga, and Chaja to eat the Ilian, Kadi Lenda Masonsa, or Doka Longe, Chino Miedi, Senior the Baby Nena Damo. Doka in a Mira Pijan, no Kuba, no? Pablo, Diniaga Balumlo, Daro, no me, Jose, Jonga, Go, Chitalo. Hola. Sabido, you know, Babio, you know, Judo. Eddie Jose, Jonga, Pejua, Suzone, Pejua, Diga Jazone, Suraleo, Senachibu. Pejua, Suzone, Lumbe, and the Gaia DT, Surajua, Suzone. Pablo, Suluci, eh? Kaimada, Jonga, Jajaji, no? Eddie, the Gaia DT, Surajua, a Pida, Chattown, Name, Suluci, Janet Juriga, a Chi, Nina, and Mian Suru, Dijabia, Mabe. သူမပြတ်သေးတဲ့မြတ်ကျန်တဲ့ကျိုးပြဖို့မျှော်လင့်ချက်မရှိဘူးသူပြတ်ပြီးပြီဆိုလို့ရှိရင်တော့ကျန်တဲ့ကျိုးတွေကတိတ်မကြဘူးအလုံးစုံကာမဘုံဘွားခုနှစ်ဘွားလောက်နေပြီးအကုန်လုံးပြတ်တော့မှာဟုတ်လားဒါကြောင့်တက္ကာယဒိဋ္ဌိဆိုတဲ့ဒီကျိုးရဲ့တဘာဝကိုကောင်းကောင်းနားလည်အောင်ကြိုးစားရမယ်စောစောကလည်းပဲထိုင်လျောက်ပြောခဲ့ပြီးသားဒီတက္ကာယဒိဋ္ဌိနဲ့ပတ်သက်တဲ့အဓိပ္ပာယ်ကလည်း
ဒီတိဆိုတာအဲ့ဒါရဲ့ပုံမှာအမျိုးမျိုးထင်နေတာထင်ရှားဖြစ်နေတဲ့သဘာဝတရားရဲ့ပုံမှာအထင်မျိုးမျိုးမှားနေတာအဲ့ဒါကိုတက္ကရာဒိဋ္ဌိကျမ်းမြင်လေးပြောရရင်နော်တော့ထင်ရှားဖြစ်နေတာကဘာလို့ဆိုတော့ရှုပ်တဲ့နန္တသဘာဝတရားတွေပေါ့အကြောင်းအားလျော်ဆိုတာဖြစ်နေတာပဲအဲဒါဆိုတရားကဖန်ဆင်းလို့ဖြစ်နေတာတော့ဘဝတူအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတာ ဟုတ်လားတို့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတာဒါပေမဲ့တော့အစားပြီးတော့ဖြစ်တာတော့ဘာလို့ညာတော့တွေးဖို့ဆိုတာကတော့အရင်ကိုညံမဲ့သိရှိနိုင်တဲ့အနေအထားကိုရောက်မှာနော်ဟုတ်လားခုလုံးလုံးစည်ဒီယုတ်ဒီနံကိုကိုယ့်ရဲ့ညံနဲ့တိလို့ရတဲ့အနေအထားကိုဝေဖန်ကြည့်ပိုင်းဖြတ်ကြည့်အခုဖြစ်နေတဲ့သဘာဝတရားလေးတွေကဘာကြောင့်ဖြစ်လဲသူ့အရင်ကဖြစ်ခဲ့တဲ့ယုံနံကိုပဲအမိပြုတ်ပ
အလွန်ထင်ရှားတယ်ဒီကြားတာကိုပဲအကြောင်းပြုပြီးတော့စကလုံးတွေကိုမျိုးမျိုးပုံဖော်မယ်စိတ်ထဲမှာအလုတ်လုံမယ်မှတ်သားထားတဲ့တင်ညာတွေနဲ့ပေါင်းပြီးတော့အလုတ်လုံမယ်ပေါ့နော်အဲ့ဒီမှာအတိပဲပေါ်လာပြီးဆိုလို့ရှိရင်နားလည်မှုတစ်ခုရမယ်အဲ့ဒီနားလည်မှုကိုခြေခံပြီးတော့ကောင်းတယ်ဆိုတဲ့ခံစားမယ်အဲ့ဒီခံစားမှုကိုခြေခံပြီးတော့ကောင်းရင်ကောင်းတယ်ထင်ရင်ကောင်းတယ်ထင်တယ်လို့တုံ့ပြန်မယ်မကောင်းမှုထင်ရင်မကောင်းမှုထင်တယ်လို့တုံ့ပြန်မယ်ဒီလိုသွားနေတာအဲ့ဒါတွေကဘယ်လိုလုပ်ဖြစ်နေတုံးဆိုတော့သူ့အကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်နေတယ်ဆိုတာအလွန်ထင်ရှားတယ်တော့ဒီအချိန်မှာဒီလိုတရားစကားကိုနားထောင်မနေဘူးတနေရာမှာရောက်နေမယ်ဆိုရင်ဒီလိုယုံနယ်မျိုးဒီလိုအနေအထားမျိုးဒီလိုအတွေးမျိုးဒီလိုစိတ်ကူးမျိုးဒီလိုခံစားချက်မျိုးဖြစ်လာကြအောင်မရှိအဲ့ဒီနေရာအဲ့ဒီအချိန်မှာအဲ့ဒီအကြောင်းတရားနဲ့เนาะဆက်ဆက်ပြီးတော့အဲ့ဒီအကြောင်းတရားနဲ့နော်ဟိုဘယ်လိုပြောမလဲအဲ့ဒီအကြောင်းအားလေဆိုတာဖြစ်နေမဲ့အကျိုးရလက်တွေပဲဖြစ်နေမယ်ဟုတ်တယ်မဟုတ်လားစဉ်းစားနော်ဒီဥစ္စာ
เนาะอะคูจิมาตะเมนซ้าနေเมย์ဆိုလို့ရှင်အဲ့ဒီတမင်းစားတာ ਨੇ ပတ်သက်တဲ့ဆက်ဆက်တဲ့ចောင်းជុဆက်ဆက်ပြီးတော့យុទ្ធិណាននេះဆက်ဖြစ်နေမှာပေါ့ကိုတရားနာနေတဲ့အခါကျတော့တရားနာတာ ਨੇ ပတ်သက်ဆက်ဆက်တဲ့တဘာဝတရားတွေထပ်ပြီးတော့ဖြစ်နေမယ်ပေါ့ဒါတော့တယောက်နဲ့တယောက်တော့ဖြစ်တာချင်းတူတယ်လို့တော့မဆိုနိုင်ဘူးเนาะဟိုဒီစကားသံကိုကိုဘလို့အတိတ်ပဲပေါ်မလဲကိုဘလို့နားလည်မလဲအဲ့ဒီမှာတယောက်နဲ့တယောက်ကွဲပြားသွားမယ်ပေါ့အဲ့ဒီနားလည်မှုကွဲပြားသွားတာကိုအကြောင်းပြုပြီးတော့ပြန်လဲတုံ့ပြန်မှုခံစားရမှုဘလို့နီးနေမှာတယောက်နဲ့တယောက်မတူနိုင်ဘူးဟုတ်ရဲ့လားအဲ့ဒါပြောချင်တာကဘာလဲဆိုတော့ဒီတဘာဝတရားတွေဟာသူ့ဟာသူ့အကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာဘယ်တော့မှအစဖြစ်တာလဲဆိုတာကိုမစဉ်းစားနဲ့နော်အစကိုပြောလို့မရတော့အောင်ရှည်လဲရလာပြီလို့မြတ်စွာဘုရားအဲ့လိုဟောခဲ့တယ်အနတ်မတက်ခောယံတန်တာဟောဒီတန်တရားရဲ့အစဆိုတာပြောလို့မရတော့အောင်နော်ဉာဏ်ထဲမှာမထင်ရှားတော့အောင်ရှည်လျားခဲ့လာပြီလို့ဒီလိုပြောတာဟုတ်လားအဲ့ဒါပြောချင်တာကဘာလဲတက္ကရာတိတိကိုပြောချင်တာနော်ဒီထင်ရှားဖြစ်ပေါ်နေတယ်သူ့အတူအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတယ်တက်တက်သဘာဝတရားအစုကိုဒကာသမတို့ဦးဇင်းတို့တွေကအမျိုးမျိုးထင်နေတယ်ဘလို့ထင်နေတော့ပုဂ္ဂိုလ်တ attva လို့ထင်တယ်ငါလို့ထင်တယ်သူလို့ထင်တယ်အဲ့ဒါနဲ့ပတ်သက်ဆက်ဆက်ပြီးတော့ငါဟာလို့ထင်တယ်သူဟာလို့ထင်မယ်ငါနဲ့ရင်းနှီးတဲ့လူလို့ထင်မယ်ငါနဲ့မရင်းနှီးတဲ့လူထင်မယ်မျိုးမျိုးပေါ်တော့မဆုံးနိုင်ဘူးတက္ကရာတိတိကိုခြေခံပြီးတော့ထပ်ပြီးတော့လွဲသွားတာမှားသွားတာဒီအများကြီးမရှိဘူးလားတကယ်တမ်းကပြန်စမ်းသားကြည့်တယ်ပေါ့နော်ဒီတက္ကရာတိတိကိုအခြေခံပြီးတော့ပဲလောဘဒေါသတွေကပြင်းပြင်းထန်ထန်ဖြစ်ကြတာဒါကောကိုလေးမိသလောက်ညံလေးနဲ့တွေးကြည့်တာအကယ်၍တက္ကရာတိတိသာမရှိဘူးဆိုလို့ရှိရင်လောဘဒေါသတွေကအဲ့လောက်ပြင်းထန်စရာအကြောင်းမရှိဘူးဥက္ကိုတတ္တဝါလို့ထင်လို့သာလဲဆွဲမမှုကအကြီးအကျယ်ဖြစ်တာမကျေနပ်မှုကလည်းအကြီးအကျယ်ဖြစ်တာဆွေကြပါစို့အခုတယောက်ကအောက်ကနေကိုယ်ကိုလှမ်းဆဲမယ်ဆွေကြပါစို့နော်စိတ်တူမယ်ပေါ့နော်နာမည်ခေါ်ပြီးတော့ဆဲလိုက်မယ်ဆိုစိတ်တူမယ်ပြောမှဆင်းကြည့်တယ်ဟာအဲ့ဒါကလူမဟုတ်ဘူးဆက်ယုတ်ကြီးပဲတကယ်လို့သာအဲ့လိုမြန်ဖြစ်မယ်ဆိုလို့ရှိရင်စိတ်တူမလားရေကျင်သိတောင်ပေါက်သွားမှာနော်ပုဂ္ဂိုလ်တ attva မဟုတ်ဘူးဆိုတာသိလိုက်တာနဲ့စိတ်ထဲမှာနော်ဒီဒေါသအတိုင်းတာအများကြီးလျှော့ချမသွားဘူးလားလျှော့ချသွားတယ်ဟုတ်လားအဲ့လိုပဲဆွဲမဲ့မှုဆိုတာလည်းတွေ့ကြည့်တဘာဝတရားတက်တက်ဆိုတဲ့အမြင်ရှိလို့ရှိရင်ဒီလောက်ကြီးမဆွဲမဲ့ဘူးဩဃတ္တဝါဆိုတဲ့အမြင်မှားမှုကိုအခြေခံထားမယ်အဲ့ဒါပါနေမှာရှင်တော့ဆွဲမဲ့မှုကရှိတယ်ဒါကြောင့်ဒီပုဂ္ဂိုလ်တ attva လို့ထင်တဲ့အထင်ကလေးကိုနားလည်မှုရှိအောင်အများကြီးစဉ်းစားကြည့်နော်တတံဘလို့ကျိုးဆယ်ချောင်းထဲမှာဘယ်ကျိုးဟာအရေးကြီးဆုံးတော့အဓိကကြဆုံးတော့လို့မေးရင်တက္ကရာဒိဋ္ဌိပဲသူကမှားယွင်းမှုကြီးပဲလေတကယ်တမ်းအဲ့ဒီမှားယွင်းမှုကြီးကိုအားနဲ့သွားနောက်ဆုံးပျောက်ဖို့ဆိုတဲ့မျှော်မှန်းခြင်းနဲ့ဒကာမတို့ဦးကြီးတို့တွေဒီသတိပဋ္ဌာန်ဘာဝနာလို့ကိုစူးစမ်းကြရတာကိုယ်အမှားယွင်းနေတာကဘယ်ပုံမှာမှားယွင်းနေတာလဲလို့မေးဒီယုတ်ဒီနာဒီသဘာဝတရားရဲ့ပုံမှာပဲမှားယွင်းနေတာဒီခန္ဓာ၅ပါးရဲ့ပုံမှာပဲမှားယွင်းနေတာဒါကြောင့်သူ့ပုံမှာမမှားယွင်းအောင်သူ့ကိုပဲတတိထားပြီးတော့ကြည့်ကြရအောင်နောက်ရှင်အနန္ဒာကိုရှင်ဘုံဒမထေကနမှန်ကိုဥမာပေးပြီးတော့ဟောတဲ့တရားဒေသနာလူတိုင်းကြားဦးနော်မှန်ကိုအစွဲပြုတ်ပြီးတော့မှန်ထဲမှာပုံရိပ်ကြီးထင်လာဟုတ်လားအဲ့ဒါလိုပဲခန္ဓာ၅ပါးကိုအစွဲပြုတ်ပြီးတော့ငါလို့ထင်တဲ့သူလို့ထင်တဲ့ဆိုတဲ့အဲ့ဒီအထင်တွေတက္ကရာတိတိတွေဟာဖြစ်လာတယ်။အဲ့လိုဆိုလို့ရှိရင်ဒီကရမတို့ဦးဂျင်းတို့တွေဒီခန္ဓာ၅ပါးကိုအစွဲပြုတ်ပြီးတော့ဖြစ်လာတဲ့ဒီမှားယွင်းမှုကိုဖျောက်ဖို့အတွက်ဒီခန္ဓာ၅ပါးရဲ့အပေါ်မှာပဲအမြင်ရှင်းအောင်ကြိုးစားရမယ်။အဲ့ဒီအမြင်ရှင်းဖို့အတွက်ဘာလို့ကြရလဲဆိုတော့တတိထားရဒီနည်းပဲရှိတာပဲ။သူကဘာလဲဆိုတာကိုသိဖို့အတွက်သူ့အပေါ်မှာတတိထားတဲ့နည်းတစ်ခုပဲရှိတယ်လို့ရှင်းရှင်းလင်းလင်းသိရမယ်။တိထားနေပါများမှသူ့အကြောင်းကိုတဖြည်းဖြည်းနဲ့နားလည်လာပဲဒါဥစဉ်ကရိုးရှင်းရှင်းပြောကြည့်တာနော်ဒါကြောင့်သတိပဋ္ဌာန်ဘာဝနာကိုပွားများလို့ရှိရင်ညာယတအဓိကမာယာနိဗ္ဗာန်တသစ္စိကရိယာယခုနှစ်ခုမြောက်အကျိုးကျေးဇူးတွေက၆ခုမြောက်နဲ့ခုနှစ်ခုမြောက်အကျိုးကျေးဇူးနှစ်ခုကိုစဉ်းစားကြည့်နော်ကိုယ်ခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုတတိတလက်ဆက်ထားနေအောင်စူးစမ်းလေ့ကျင့်ခြင်းအဖြစ်ညာယတအဓိကမာယာနော်ဉာဏ်ကိုရမယ်အသိဉာဏ်ပညာကိုရပဲဘလောက်ထိမြင်မာတဲ့အသိဉာဏ်ကိုရမလဲတစ္ဆာလေးပါးကိုထွင်းဖောက်သိသည့်အထိမြင်မာတဲ့မဉဏ်လိုဉာဏ်မျိုးကိုရပဲမဉဏ်ကိုရပဲမဉဏ်ရတယ်ဆိုတာဝိပဿနာဉာဏ်မရဘဲနဲ့မရဘူးဝိပဿနာဉာဏ်ရပြီမှမဉဏ်ရတာဒါဝိပဿနာဉာဏ်ဆိုတာဘာလဲတာမန်မြင်ဦးမြင်စဉ်တိဦးတိတဲ့တိတဲ့အတိမဟုတ်ဘူးအမြင်မဟုတ်ဘူးတာမန်ဖြစ်တဲ့ကဓမ္မတို့ဦးကြီးတို့တွေကယုံနယ်တွေကိုပုဂ္ဂိုလ်တ attva လို့သိတယ်တော့ယုံနယ်တွေကိုခိုင်မြဲတယ်လို့လဲအဲ့လိုလဲမှားမှားယွင်းယွင်းသိနေကြသေးတယ်ဟုတ်တယ်ဒီလူကိုကြည့်လိုက်တယ်ကိုကိုလည်းကြည့်လိုက်တယ်ငါတို့ကလူလိုပဲထင်နေတယ်
ထင်ဘူးလားထင်တယ်တော့ပြောင်းလဲမှုကိုမြင်ကိုမမြင်ဘူးမနှစ်တုံးကလူပဲမိမွေးတရားစလူပဲဟုတ်တယ်ဒါငါအမိပဲဒါငါ तू ကမွေးထားတာဟာတယောက်တည်းဒီတိုင်းခိုင်မြဲနေတယ်လို့ဆိုတဲ့အမြင်ကရှိကိုရှိနေတယ်ဟုတ်တယ်မဟုတ်လားဒါအတိတ်နဲ့ပတ်သက်ပြီးတော့လည်းပဲခိုင်မြဲတယ်လို့ထင်တယ်အနာကလည်းပဲမသိမချင်းတော့ငါဘဝတွေကဘယ်လိုနေအောင်မလဲဩဒါခိုင်မြဲတဲ့အနေနဲ့ပဲတွေးတာပဲဟုတ်လားဒါကတာမန်မြင်တဲ့အမြင်ပေါ့နော်လောဘပတ္တနာဆိုတာအဲ့လိုမြင်တဲ့အမြင်မဟုတ်ဘူး။တဘာဝတရားတက်တဲ့ပုဂ္ဂိုလ်တ attva မဟုတ်တဲ့တဘာဝတရားတက်တဲ့အဲ့ဒါကလည်းပဲမခိုင်မြဲသောနော်အတိအသည့်ထက်ထက်ဖြစ်နေတဲ့သဘောနော်ဟိုတုန်းကယုံနာဟိုတုန်းကလူလို့မဆိုထားနဲ့ခုရင်လေးကဖြစ်ခဲ့တဲ့လူတော့မဟုတ်တော့ခုဟာကအတိဖြစ်နေပြီလို့အဲ့လိုသူမြင်တယ်ဟုတ်လားအဲ့ဒါလို့မတည်မြဲမှုကိုတကယ်ကိုပဲဒါငကိုယ်တော်ကမဟုတ်ဘူးအတိတ်အတိတ်ထက်ထဖြစ်နေတဲ့သဘောပဲလို့တကယ်သိမယ်ဆိုလို့ရှိရင်အဲ့ဒီအတိအဲ့ဒီအမြင်ဟာအလွန်တရာမှစိတ်ကိုငြိမ်းအေးစေပဲအလွန်တရာမှအမြင်ကိုရှင်းလင်းစေပဲအဲ့ဒီမြင်မျိုးကိုဒါဝိပဿနာဉာဏ်လို့ခေါ်ပါတော့အဲ့ဒါကိုရှင်းစက်မပြတ်ရင့်ကျက်အောင်ပွားများခြင်းဖြင့်ဘဝဟာတကယ်တမ်းပြောမယ်ဆိုရင်ဆင်းရဲခြင်းတရားများတာဖြစ်တယ်လို့ဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်ပိုင်ချပြီးတော့သိမယ်ဆိုလို့ရှိရင်ဒီဒုက္ခသစ္စာရဲ့ပုံမှာဖြစ်နေတဲ့မှားရင်းမှုတွေဆွဲမဲ့မှုတွေဟာသူ့ပိုင်းနဲ့သူအမြင့်ပြတ်ကုန်ခန်းသွားနိုင်တယ်အဲ့ဒါကိုမဉ္ဇဉ်ပုံညာအစဉ်စဉ်ရတယ်လို့ဆိုနိုင်တယ်ပေါ့သစ္စာ၄ပါးကိုသိကြတာနော်သစ္စာ၄ပါးကိုဝိပဿနာဉာဏ်ကိုရင့်ကျက်စေရင်ဖြင့်သိကြတာဟုတ်လားအဲ့တော့အဲ့ဒီဝိပဿနာဉာဏ်ရင့်ကျက်ဖို့ဝိပဿနာဉာဏ်ကိုရဖို့ပုဂ္ဂိုလ်တ attva မဟုတ်ဘူးဆိုတာကိုသိဖို့မတည်မြဲဘူးဆိုတာကိုသိဖို့ကဘယ်နည်းနဲ့ပဲလောရမှာလဲလို့မေးရင်တတိထားတဲ့နေပဲရှိဘယ်ပုံမှာထားအမှားလဲလို့မေးရင်ကိုအထင်မှားမှုဖြစ်နေတဲ့ဒီယုတ်ဒီနံရဲ့ပုံမှာပဲတတိထားရဒါကြောင့်တရားဆိုတာပဲချင်းအထဝမှာလဲလို့မေးရင်လို့ပြောတော့အချိန်တိုင်းအထဝမှာလိုချနေတဲ့အချိန်တိုင်းဟုတ်လားအချိန်တိုင်းအထဝမှာအချိန်တိုင်းအာမထုတ်နိုင်ကြလို့တရားဓမ္မတို့ရောဥစဉ်တို့ရောတော့တိတိယောက်ယောက်အတိညာပွင့်လင်းမှုမရှိတာဒါပဲကိုယ့်ရဲ့လိုအပ်ချက်ကတချို့ကထင်ကြတာလေနီးတရားများအားနည်းနေလို့လားတချို့ကအဲ့ဒီနီးကိုအလွန်ပြောတယ်အယံဝန်းနေကြကောင်းကိုယ်အမြင့်ထိရောက်အောင်မလုပ်ဖဲနဲ့ဒီနီးကိုထိရောက်အောင်လုပ်မကြည့်ဖဲနဲ့ကိုယ်ချွေးချက်ကိုမမြင်ဘူးဟုတ်လားအဲ့ဒါနီးရမြင်မလို့များဖြစ်လို့တော့ဟာဟိုဘုန်းကြီးဒီသွားမလို့လို့ဒီဘုန်းကြီးဒီသွားမလို့ဟိုနီးနဲ့လုံမကောင်းမလို့ဒီနီးနဲ့လုံမကောင်းမလို့ဒါကတခုတော့ရှိရဲ့နော်အော်အဲ့ဒီနီးတွေကောင်းတယ်ကောင်းတယ်လို့ထင်တာနဲ့ပြဿနာမရှိသေးဘူးအဲ့ဒီနီးတွေကောင်းတယ်ဟိုနီးကတော့မကောင်းဘူးလို့ထင်ရင်ပြဿနာရှိတယ်။အောင်းဆိုတော့ဒါမြတ်စွာဘုရားဟောထားတာပဲလေ။ဟုတ်တယ်မဟုတ်လား။ဒါကြောင့်နီးကိုရိုးမယ်ဖွဲ့တာတကယ်တမ်းအန္တရာယ်ရှိတယ်လို့ဆိုခြင်း။တကယ်တမ်းကတရားတို့တရားမြတ်ကိုမရရဘူး။ထိရောက်အောင်အတိညာကိုမရကြဘူးဆိုတာကိုယ့်ရဲ့ချွေးရင်ချက်ပဲ။အဲ့ဒီချွေးရင်ချက်ကဘာလဲလို့မြင်တာဥစဉ်မြင်တာကိုပြောမယ်နော်။စွဲစွဲမြဲမြဲမလုံးနိုင်တဲ့ချွေးရင်ချက်ပဲ။ဟုတ်လားနေလေရတော့ဒီကမာကြီးတွေလာပြီးတော့ဖုံဖုံကိုရှောက်ကြတယ်။ထိုင်နှုံးလေးပဲအာယုံဆိုင်မိတယ်။ထိုင်ရနေထားလိုက်ပြီးဆိုတာနဲ့ဝင်တော့ဝင်ဖို့ပြစ်ချထားတယ်လို့ပြစ်ချတော့လွတ်လွတ်လပ်လပ်ပဲသွားတယ်။ဟုတ်လား။အဲ့တော့နောက်ဆိုလို့ရှိရင်ဒါဇင်းညာရှောက်တဲ့ကိစ္စကိုဂယုဆိုင်ပြီးတော့ဦးဇင်းတို့ကဆောင်ရွက်ပေးဖို့လိုအပ်တယ်ပေါ့နော်။ထိုင်လိုက်တယ်။ထိုင်ပြီးရင်လည်းပဲဇင်းညာရှောက်တဲ့အချိန်မှာပဲထိုင်တဲ့အချိန်မှာစိုက်တဲ့ဝါယမမျိုးနဲ့ထိုင်တဲ့အချိန်မှာထားတဲ့စိတ်ထားမျိုးနဲ့ခြေလမ်းတလှမ်းမှမလွတ်စေရဘူးဆိုတဲ့စိတ်နဲ့လှုပ်ရမယ်။ဝင်လေထွက်လေကိုတခູ່မှမလွတ်เสียဘူးဆိုတဲ့စိတ်နဲ့ရှုမှတ်တယ်လို့ခြေလှမ်းတဲ့အခါမှာလည်းတလှမ်းမှမလွတ်เสียဘူးဆိုတဲ့လှိစိတ်နဲ့လှမ်းမယ်ဟုတ်လားအဲ့လိုဆိုရင်တဏှာကြီးပြည့်အောင်ဇင်းညာလျှောက်လိုက်မယ်တဏှာကြီးပြည့်လို့ပြန်ထိုင်ရင် तू ကအဆက်ပြတ်မသွားဘူးတဏှာကြီးထိုင်ထားတယ်တဏှာကြီးဇင်းညာလျှောက်နောက်တဏှာကြီးထိုင်တဲ့အခါကျတော့နှစ်နာရီလောက်ထားတယ်အခုကအဲ့လိုမသွားဘူးတဏှာကြီးထိုင်နေဇင်းညာမလျှောက်တော့ဘူးမင်းပြန်သွားပြီးတော့တုံလုံးလဲနေလိုက်မယ်ဒါမှမဟုတ်စကားပြောနေတယ်ဘယ်မှမှအမှတ်တရမပါဘူးမပါတော့ဘာဖြစ်တော့နောက်တဏှာကြီးထိုးလို့အချင်းကြလို့လားထိုင်လို့စရပြန်ပြီးတက်ကဒါပဲလေဟုတ်လားစောတော်တော်ကအရင်တစ်ချိန်တော့ထိုင်ထားတယ်စုဆောင်ထားတာလေးကဘယ်နှကြက်ပြောက်နှစ်ပြောက်ပျောက်သွားမှမသိဘူးအရအောင်ရှာကိုအောင်ဖြုံးဖြင်းနော်တဏှာကြီးလောက်ထိုင်လိုက်တယ်ပြီးရင်တဏှာကြီးလောက်နားပြီးတော့ဖြုံးပလိုက်တယ်နောက်ထပ်ပြန်စပြန်တယ်ဒီလိုနဲ့ချက်ချလဲပြောတော့ပြောကြမှာပဲတို့ဆရာတရားစခန်းပွဲဝင်တာဘယ်နှချိန်ရှိပြီတရားတွေကိုဝါသနာပါခဲ့တာနှစ်ပေါင်းဘယ်လောက်ရှိပြီအခုချိန်ထိဘာမှလည်းမဖြစ်သေးဘူးဘာမှလည်းမရသေးဘူးဘယ်ရမှာတို့မြတ်စွာဘုရားခိုင်းတဲ့အတိုင်းမှမလုံဖဲဘူးအဦးဇင်းတို့လည်းဒီတိုင်းပဲနော်တခါသမားတို့လည်းဒီတိုင်းပဲအခုချွေရင်ချက်ကိုကိုနားလဲဖို့လိုတယ်ဟုတ်လားအဲအဲ့ဒီလိုဖြစ်နေတာကိုလူတွေကဘယ်လိုထင်ကြလဲနော်နီးရများကိုနဲ့အဝင်ကွန်ကြမဖြစ်လို့လားတချို့ကြတော့လည်းပဲနည်းနည်းတော့လူရည်လဲနီးကိုတော့လုံလုံလရရကြီးအပြစ်မတင်ဘူးငါရဲ့ဇာယိုက်ကဘယ်ကမ္မထမ်းနဲ့မြန်ကိုက်မလဲမလာသေးတဲ့ဆီလားနော်ဘာမှသိပြီးတော့ဦးဇင်းကအဲ့ဒီကိစ္စတွေရည်ကြီးခွန်ချက်ကိုမထင်ဘူးလုံးကြည့်ပါမြတ်စွာဘုရားဒီသတိပဋ္ဌာန်တရားကိုဘယ်လိုလူမှပွားမယ်ဘယ်လိုလူမပွားဘူးလို့ကန့်တက်ပြီးတော့ဟောတာတခုမှမရှိဘူး
တေချာလေးလာကြည့်နော်ဟုတ်လားတေချာလေးလာကြည့်တကယ်လှုပ်ကြည့်ဖို့လိုတယ်ဒါမှမဟုတ်ဒီနေ့ကပြောခဲ့တဲ့စူးစမ်းရင်ညံဖြစ်တယ်စူးစမ်းရင်ညံတုံးတယ်ဒါပဲယူလေးပဲနော်စူးစမ်းရင်ညံဖြစ်တယ်စူးစမ်းရင်ညံကုန်ခန့်သွားပဲဟုတ်ရဲ့လားဒါကြောင့်ပြည်သူပေါင်းသူတို့ပေါင်းတို့တက္ကရာဒိဋ္ဌိဆိုတဲ့အဆိုးအဝါဆုံးကျိုးကိုဖြတ်တောက်နိုင်ဖို့အတွက်ဒါအခုမလုပ်ကြရတော့သတိပဋ္ဌာန်ဘာဝနာကိုပွားများကြရလားနည်းနည်းချင်းနည်းနည်းချင်းနည်းအောင်နည်းအောင်စူးစမ်းရင်းနဲ့ဖြတ်တောက်နိုင်ဖို့အားထုတ်ကြရတော့နော်တော့ဒီနေ့မှာဦးဇင်းတို့တက္ကရာဒိဋ္ဌိကိုများဘာလို့ဦးဇင်းတို့အဆိုးဆုံးကျိုးလို့ပြောရတာလဲဆိုတာလေးကိုစောစောပြောခဲ့ပြီနော်သူ့ကိုဖြတ်တောက်နိုင်လို့ရှိရင်ကျန်တဲ့ကျိုးတွေဟာတဖြည်းဖြည်းနဲ့ပါဖြစ်သွားမှာလို့ဖြတ်တောက်သွားမယ်ဟုတ်ရဲ့လားဒါကြောင့်တန်ရောစဉ်ကျိုးတွေကိုအပြီးသက်ဖြတ်တဲ့အချိန်မှာဘယ်ကျိုးကိုအရင်ဆုံးဖြတ်ရတာလဲလို့မင်းတက္ကရာဒိဋ္ဌိကျိုးကိုပဲအရင်ဆုံးဖြတ်ရတာဟုတ်ရဲ့လားဒီနေရာမှာတက္ကရာဒိဋ္ဌိကျိုးရဲ့စိုးပုံကိုဦးဇင်းတို့ခန္ဓာဘောကတန်ရောပါဠိတော်ထဲမှာဂတ္တူလဗဒ္ဒသုတ်တံဆိုပြီးတော့သုတ်တံနှစ်ပုဒ်ဟောတာရှိတယ်အဲ့ဒီသုတ်တံမှာလာတဲ့အကြောင်းအရာလေးတွေကဝိပဿနာတရားကိုစိတ်ဝင်စားကြတဲ့ပုဂ္ဂိုလ်တွေကနာဘူးပိသာကြောက်ဝိသာအကြောင်းအရာလေးတွေကြီးဖြစ်မယ်လို့ထင်တယ်အဲ့ဒီသုတ်တမမြတ်စွာဘုရားကဘလို့ဥမာပေးတော့ဆိုတော့ခွေးတကောင်ကိုတဲ့ခိုင်မြဲတဲ့တိုင်ကိုသမုတ်တိုင်မှာထောက်တက်ထားတဲ့ကျိုးနဲ့သူ့ကိုခြိထားလိုက်မယ်တဲ့ပြန်ပြီးတော့ဒီကျိုးကိုကိုက်ဖြတ်လို့မရအောင်ထောက်ပါတဲ့ကျိုးနဲ့ခြိထားမယ်နော်အဲ့ဒါလို့ဆိုလို့ရှိရင်ဒီခွေးကသွားရင်လည်းဒီတိုင်သားလေးပဲသွားနိုင်တယ်တိုင်နဲ့ဝေးဝေးသူသွားလို့ကိုမရအောင်ကျိုးက2တောင်ပဲခြိတယ်ဆိုရင်သူတိုင်နဲ့2တောင်အပြင်ကွာလို့မရအယုံရင်ကရင်နဲ့သူပါလက်ပတ်နေပဲဒီတိုင်သားပဲသူရစ်တီရစ်တီပတ်နေပဲဒါပဲအိပ်ပြီဆိုရင်လည်းဒီတိုင်ချင်းရင်ပဲသူအိပ်ရသွားပြီဆိုရင်လည်းဒီတိုင်နဲ့မနီးမွေးလေးပဲကျိုးရှည်တဲ့လောက်လေးပဲသူသွားလို့ရမယ်ပေါ့နော်ဒါပဲသူ့ရဲ့ဘဝကအလွန်ကျဉ်းပြောင်းတယ်ဒီတိုင်သားကသူမလွတ်ဘူးဒါကမြတ်စွာဘုရားပြီးတဲ့ဥမာအဲ့လိုပဲတဲ့တတ္တဝါတွေဟာဒီယုတ်ဒီနံဒီသဘာဝတရားဒီမှာတော့ခန္ဓာ၅ပါးနဲ့ကိုင်းပြီးတော့ပြောတာပေါ့ခန္ဓာ၅ပါးရဲ့ပုံမှာနော်ဒါဟာ၅ပါးတော့သူပဲအစရှိတဲ့ဖြင့်တက္ကရာဒိဋ္ဌိနဲ့ဆွဲထားတဲ့အတွက်ကြောင့်တတ္တဝါတွေကသွားပြီဆိုလို့ရှိရင်လည်းပဲဒီဥပါဒနဲ့ခန္ဓာ၅ပါးနားမှာပဲသွားကြရတယ်။ရက်ပြီဆိုရင်လည်းဒီခန္ဓာ၅ပါး၊ထိုင်ပြီဆိုရင်လည်းဒီခန္ဓာ၅ပါး၊ဒီနားကိုမလွတ်ဘူး။တက္ကရာဒိဋ္ဌိကျိုးနဲ့ခြိထားလို့ဒီခန္ဓာ၅ပါးမှာပဲဒီကဓမ္မတို့အရှင်တို့တွေဟာဖြစ်နေတာပေါ့။အဲ့ဒါကိုမြတ်စွာဘုရားကဒီသဘောတဘာဝကိုနားလည်ရမယ်ဆိုပြီးတော့စိတ်ဟာမှားယွင်းမှုထဲမှာနှစ်မွန်းနေတာကိုပြောခြင်းအစိတ်ကပဲထင်းနေတာနော်ယုံတယ်ကိုပုဂ္ဂိုလ်တ attva လို့ထင်တာဒီစိတ်ကပဲထင်းနေတာဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကအဲ့လိုလေးဥမာပေးပြီးတော့ဒီမှာဦးဇင်းတို့ပြောထားတာလေးတတမတိယဘိခိုဤအဘိခဏံတကံစိတ်တံပိစွက်ခိတဗံဒါကြောင့်မို့လို့တဲ့တင်တော့ဟာကိုယ့်ရဲ့စိတ်ကိုအမြဲတမ်းဆင်ခြင်ရမယ်တဲ့တကံစိတ်တံမိမိရဲ့စိတ်ကိုအဘိခဏံအမြဲတမ်းပိစွက်ခိတဗံစဉ်းစားပေးရမယ်ဆင်ခြင်ပေးရမယ်ဘလို့စဉ်းစားရမလို့ဒီကရတ္တမိဒံစိတံတက္ကိလိဌာရာဂိနာဒောဒိနာမောဟိနာဟောဣဒံစိတံဟောဒီငါရဲ့စိတ်ကိုဒီကရတ္တရှင်မြတ်စွာသောကာလပတ်လုံးနော်ရာဂိနာဒောဒိနာမောဟိနာယာကဒောဒမောဟတရားတွေကနော်တန်ကိလိဌံညင်နွမ်းအောင်လှုပ်ထားတယ်လို့အဲ့လိုဆင်ခြင်ရမယ်ငါရဲ့စိတ်ဟာအလွန်ကြာမြင့်စွာသောကာလကနေဒီကနေ့တိုင်အောင်ယာကဒောဒမောဟတို့ကြောင့်ညင်နွမ်းနေရတယ်လို့အဲ့လိုအမြဲတမ်းဆင်ခြင်ဒီနှစ်ခုကိုဆက်ဆက်တက်ဖို့လိုတယ်နော်တိုင်မှာတောင်းနဲ့ခြိထားတဲ့ခွေးတကောင်ဟာဒီတိုင်သားမှာပဲသွားရဲလာရဲလှက်ပတ်ပြီးတော့ဒီတိုင်သားမှာပဲအေးရအဲ့လိုပဲခန္ဓာ၅ပါးရဲ့ပုံမှာအမှန်မမြင်နိုင်မဲနဲ့ပုဂ္ဂိုလ်တ attva လို့ထင်းနေတဲ့ဒီတက္ကာဒိဋ္ဌိရှိနေသေးသမျှဖြစ်နေသမျှဒီတ attva တွေဟာဒီခန္ဓာ၅ပါးမှာပဲအကျုံးဝင်ပြီးတော့ဒီဒုက္ခဆက်ပြီးတော့ဖြစ်နေတယ်ဟုတ်လားအဲ့ဒါကိုမြတ်စွာဘုရားဆက်ပြီးတော့အခုပြောတဲ့စကားလေးကိုဆက်ဆက်တက်ဖို့လိုတယ်နော်ဒါကြောင့်မလို့စဉ်းစားမှာကိုယ်စိတ်အမြဲတမ်းဆင်ခြင်ရမယ်ငါစိတ်ဟာအလွန်ကြာမြင့်လာတဲ့ကာလကနေဒီကနေ့တိုင်အောင်ညင်နွမ်းနေတယ်ဘာကြောင့်ညင်နွမ်းတာတော့ယာကဒေါသမောဟတို့ကြောင့်ညင်နွမ်းနေတယ်တော့ဆွဲမဲ့မှုမကျေနပ်မှုအမှတ်မသိမှုနော်သူတို့သုံးမျိုးကိုခေါင်းကောက်ပြီးတော့ဟောတယ်ဟုတ်လားဆွဲမဲ့မှုဆိုတဲ့ယာကစိတ်တိုင်းမကြမှုဆိုတဲ့ဒေါသအမှတ်မသိမှုလို့ဆိုတဲ့မောဟအဲ့ဒီယာကဒေါသမောဟတို့ကြောင့်ငါစိတ်ဟာကြာမြင့်လာသောကာလပတ်လုံးညင်နွမ်းခဲ့ရတယ်ညင်နွမ်းနေတယ်အဲ့ဒါလို့စဉ်းစားဆင်ခြင်ရမယ်လို့ပြောပြီးတော့မြတ်စွာဘုရားကဘလို့လေးသုံးသပ်ပြတော့စိတ်တတန်ကိလေသာဘိက္ခေတတ္တတန်ကိလေတံတိစိတ်တဝောဒါနာတတ္တဝိသုဇံတိယဟန်တို့တဲ့စိတ်ညင်ညူးလို့သာတတ္တဝါတွေညင်ညူးကြစိတ်ဆင်ခြင်ရင်တတ္တဝါဆင်ခြင်တယ်တဲ့ဟောဒါဒေသနာကရှုတော့ဟိုဥတီကျဲတမျိုးလှဲ့သွားပြန်ပြီနော်သေချာနာတော်ဒါတစ်ဆက်တည်းဟောထားတာပဲဟုတ်လား
Say de nyo nan lo da tatawa nyo nwa yare. Say de pshu shen ya tatawa pshu shen yare. Da sika bajang nyo nwa naro. Jaka dhota moha lo. Da sika nyo nwa alo dite yako. Tau miyo di ma miya swa piya kore. Haula. Ata sya bila miya swa piya. Uma na miyo ta bebe hake. Yaha no ure. Le swa miya bajiga reko. Nyimbure mo la re. Alon sanche swa. Ji swa ta re bajiga. Haula. อ๋อลุงมะกงไหนละอ๋อสังเจไล่ตาจีตันลุ้ดได้ไล่ตาหลุเปียวละอ๋อยันสังเจได้ปะจีกาเนาะเอริเปล่าสังเจบาเลยสวยเลยปะจีกาเว้ยဖြစ်ဖြစ်အဲ့ဒါလည်းစိတ်နဲ့သားနဲ့ဖန်တီးထားတာဖြစ်သေးတယ်ဒါကြောင့်စိတ်ရဲ့စังเจမှုကိုသူလည်းမမိဘူးတဲ့ဟုတ်လားဒါကြောင့်ငါရဲ့စိတ်ဟာအချိန်ကာလကြာမြင့်စွာရာကဒေါသမောဟတို့ကြောင့်ညင်နွမ်းကြရတယ်လို့စင်ကျင်ပြီးတော့စိတ်ကိုဖြူစင်အောင်လုပ်ရမယ်စိတ်က
ဒီခန္ဓာအစုဟာအရင်စမ်းကြည့်တယ်တဲ့။ဒါဆိုမှပြပကြီးကားတဲ့ပရိစ္ဆန်လေးတွေရဲ့ခန္ဓာဘဝကပူပြီးတော့စမ်းကြည့်တယ်။ဟုတ်တယ်တချို့ငှက်ကလေးတွေဆိုအကြောင်းကမျိုးစုံဘယ်လိုလုပ်မြန်ဖြစ်နေလဲလို့နော်စဉ်းစားလို့ရတယ်နော်။လုတ်ဒီပါတယ်ပြန်နိုင်တယ်တော်လဲတော်နိုင်တယ်အမျိုးမျိုးပဲလေ။တရဝါဒီထဲမှာဒိဋ္ဌိဆံစမ်းကြည့်တော့လို့မြတ်စွာဘုရားဟောတယ်။ဟုတ်လား။ ไอ้ดิษฐานบาลุสังเจตาโดสังเจตะดิษฐานบัวบาลุยาดาบาลุผิดดาสิจุเกเดกันสังเจโลภาวะสังเจไอ้ดิกาบาลุสังเจสิสังเจโลดาเนกันสังเจหุล่ะอะละโหละเมษวะพะยาหลุยิงเลเปาะเลอะดิษฐานเนี่ยอะลุนสังเจเดไอ้ดิสังเจบาเลสุเดดิษฐานอะเลเวสิสังเจโลดาเยสังเจเดบัวกูยาจาดาจองสิยะสังเจหมู่โดมะหมี่โหเดสุโลดากะดาอุเซงกะดีเจตนาลีโหผัดปิ๊ดอสิเทมานาเลหมี่ดาลีตะคูอ่ะ ဒီစိတ်ကပဲမှားနေတာဒီစိတ်ကပဲကြေတနာရှားနေတာဒီစိတ်ကြောင့်ပဲဒုက္ခရောက်နေတာဒါကိုပြောခြင်းဒါကြောင့်ကိုယ်စိတ်ကိုတဲ့အောင်မှန်အောင်ကြိုးပမ်းအားထုတ်ရမယ်ဆိုတာလေးကိုပြောခြင်းဟုတ်လားဒါကြောင့်စိတ်ညစ်ညူရင်တတ္တဝညစ်ညူရတယ်စိတ်စင်ကြရင်တတ္တဝစင်ကြတယ်တော့ဒီစိတ်ကိုညစ်ညူအောင်လုပ်တာကဘာလို့လဲຢာကတောတာမောဟပဲအဲ့တော့စိတ်ကိုဒီຢာကတောတာမောဟကင်းကွာအောင်လုပ်နိုင်မယ်ဆ
ဆိုတဲ့တက္ကာယဒိဋ္ဌိဆိုတဲ့အညီအကျေးကိုရှင်းကြောနိုင်တဲ့အနေအထားကိုလည်းအများကြီးထောက်ကူပြုလိုက်မယ်ဆိုတာကိုနားလည်ဖို့လိုတယ်။ဒါဥစဉ်စဉ်းစားကြည့်တာပေါ့နော်။စိတ်ပေါ်မှာအဓိကမူတည်နေတယ်ဆိုတာလေးကိုစိတ်ကိုအဓိကထားပြီးတော့ပြောနေတာမြတ်စွာဘုရား။ဟုတ်လား။ဒါကြောင့်ဥစဉ်တို့ပြည့်တဲ့ပေါင်းတော်ပေါင်းတို့ကျိုးဆယ်ကြောင်းလဲပါဘယ်ကျိုးဟာခိုင်မြဲဆုံးလဲတနည်းအားဖြင့်အဆိုးအဝါဆုံးလဲလို့မေးရင်တက္ကာယဒိဋ္ဌိပဲသူ့ကိုကင်နိုင်လို့ရှိရင်ကျန်တာတွေကိုကင်တွေ့ပြီးသားဖြစ်မယ်ဆိုတာတွေကိုရိုးရိုးလေးနားလည်စေချင်တယ်နော်ဒါကြောင့်သူ့ကိုဥစဉ်တို့နိုင်အောင်ကင်ဖို့တနည်းအားဖြင့်သူ့ကိုဖြတ်တောက်အောင်ကြိုးစားဖို့အထုတ်တဲ့နေရာမှာလည်းပဲနီးမှန်လမ်းမှန်ဘယ်နည်းနဲ့အထုတ်မလဲလို့မေးရင်ဒီသတိပဋ္ဌာန်ဘာဝနာတရားပဲရှိတယ်ဒါကြောင့်မြတ်စွာဘုရားကဧကာယနာဆိုတဲ့အသုံးနှုန်းလေးနဲ့ဟောတာကိုလုံးနေတဲ့အလုပ်ရဲ့တန်ဖိုးကိုနားလည်ဖို့လိုတယ်နော်ဘယ်နည်းဖြစ်ဖြစ်မြတ်စွာဘုရားဟောထားတာအကုန်လုံးကတကယ်တမ်းကတရားသူတရားမြတ်ရတယ်ဆိုတာဘဝခန္ဓာရဲ့အကြောင်းကိုသစ္စာဆိုင်အောင်သိတဲ့အသည့်ကိုဆိုလိုတာတဘဝခန္ဓာရဲ့အကြောင်းကိုသစ္စာဆိုင်အောင်အမှန်သိအောင်သိကျင်တယ်ဆိုရင်ဒီဘဝခန္ဓာရဲ့ပုံမှာပဲအမှန်သိနေအောင်ကြိုးစားကြရမှာဒါပဲရှိတယ်ဟုတ်လားစဉ်းစားဒါကြောင့်နီးနဲ့ပတ်သက်ပြီးတော့စိတ်ထဲမှာဇဝေဇဝါတွေမဖြစ်စေခြင်းဘူးပေါ့နော်နော်ဒါကြောင့်မလို့အခုဒီမှာတက္ကရာဒိဋ္ဌိနဲ့ပတ်သက်ပြီးတော့နော်ရှင်းအောင်လင်းအောင်ကြိုးစားအထုတ်တဲ့နေရာမှာဒီသတိပဋ္ဌာန်ဘာဝနာတရားတစ်ခုပဲရှိတယ်ဆိုတာလေးကိုနားလည်စေချင်တာ။ဒါကြောင့်ဧကာယနာပြောလက်ဆစကားလေးကအဲ့ဒီနော်ဧကာယနာဆိုတဲ့စကားလုံးနဲ့ဟောတာ။ဧကာယနာဆိုတာဘာလဲ။တကြောင်တည်းသောလမ်းလို့ပြောတာနော်။ဓမ္မသတိပဋ္ဌာန်သုတ်တန်ကြီးမှာအဲ့ဒီစကားလုံးကစပြီးတော့ဟောတာပဲ။ဧကာယနောယံဘိက္ခဝေမကောတတ္တနာဝိတ္တိယ။ဧကာယနောဆိုတဲ့စကားလုံးလေးကစပြီးတော့ဟောတာ။တတိပဌံတရား၄ပါးဟာတတ္တဝါရဲ့စိတ်သက်ဖြူစင်ဖို့အတွက်ရှောင်းလန်းရမယ့်တကြောင်တည်းသောလမ်းဖြစ်တယ်။သောကပတိဒေဝနဲ့သမတိကမာယစိုးရိမ်မှုသောကနဲ့ငိုကြွေးမှုပတိဒေဝကိုကြော်လွှားတန်နိုင်ဖို့အတွက်ရှောင်းလန်းရမယ့်တကြောင်တည်းသောလမ်းဖြစ်တယ်။ဒုက္ခဒေါမနတနဲ့အဋ္ဌင်ကမာယကိုယ်ဆင်းရဲခြင်းဒုက္ခနဲ့စိတ်ဆင်းရဲခြင်းဒေါမနတတရားတို့ချုပ်ငြိမ်းသွားစေရန်အတွက်ရှောင်းလန်းရမယ့်တကြောင်တည်းသောလမ်းဖြစ်တယ်။ညာယတ္တတိကမာယနိဗ္ဗာန်တတသစ္စိကရိယာယညာအစင်းစင်မြင့်ပြီးတော့မဲ့ညာပူညာနဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ဖို့အတွက်ရှောင်းလန်းကြရမယ်တကြောင်ဒီတော်လမ်းဖြစ်တယ်ဟောအဲ့ဒီတကြောင်ဒီတော်လမ်းဆိုတာလို့စဉ်းစားလမ်းကတကြောင်လေးရှိတာဆိုတော့ဒီလမ်းကိုရှောင်းရင်လမ်းခွဲတွေနဲ့ဒီပြင်နေရာတွေမြန်ရှောက်ရောက်သွားမှလားလို့တွေးကြမှရှိဘူးဒါနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ဒီတကြောင်ပဲရှိဒါမျက်စိလေစရာလည်းမလိုဘေးကိုလမ်းခွဲမရှိတဲ့အတွက်ကြောင့်တနေရာရောက်သွားမှလို့လည်းပူစရာမလို
တနည်းအားဖြင့်ဒီလမ်းကိုရှောင်ရင်စိုက်စိုက်မြိုက်မြိုက်ကိုပဲနိဗ္ဗာန်ချမ်းသာတွေကိုဆိုက်ရောက်သွားလိမ့်မယ်။တခြားဘယ်ကိုမှရောက်သွားမယ်လမ်းမဟုတ်။ဟုတ်ရဲ့လား။တနည်းအားဖြင့်နိဗ္ဗာန်ချမ်းသာကိုရကြရင်လည်းလမ်းကဒီတလမ်းပဲရှိတဲ့အတွက်ကြောင့်ဒီတလမ်းကိုပဲရှောင်ရမယ်။နော်။ဒါကြောင့်မေခင်ရှင်ပါကိုကျင့်သုံးရတယ်ဆိုတာလေတကယ်တမ်းကတတိပဋ္ဌာန်ဘာဝနာကိုကျင့်သုံး
တယ်ဆိုတာလေးကိုနားလည်ကြအောင်နော်အေးဆိုတော့ဒီကနေ့တယောရှင်ဆိုတဲ့နော်ဒီစကလုံးလေးနဲ့ပတ်သက်ပြီးတော့ပြောလိုက်တဲ့စကားတွေကိုမနှဲပါအောင်နော်တဏှာကြီးထိုးတော့မယ်ဟုတ်လားတော့ပြောခဲ့တာတွေအကုန်လုံးပြန်ပြီးတော့နှိမ့်ချုပ်ကြည့်မယ်နော်တန်နဲ့လှုပ်ထားတဲ့တက်သားနဲ့လှုပ်ထားတဲ့ကျိုးနဲ့လှုပ်ထားတဲ့အနှောင်ဖွဲ့တွေကိုခိုင်မြဲတဲ့အနှောင်ဖွဲ့လို့ဉာဏ်ရှိတဲ့လူတွေကမဆိုကြဘူးနော်အချင်းချင်းငက်ကွက်မှုမกินမဲနဲ့ဖြစ်နေကြတဲ့တန်ရောစဉ်အနှောင်ဖွဲ့ကိုသာလေပညာရှိတဲ့လူတွေကခိုင်မြဲတဲ့အနှောင်ဖွဲ့လို့ဆိုကြတယ်အဲ့ဒီအနှောင်ဖွဲ့ကရော့အနေနဲ့လို့ထင်ရပေမဲ့လို့ဖြေဖို့အလွန်ခက်တယ်ဟုတ်လားဒါကြောင့်ဉာဏ်ရှိတဲ့လူတွေဟာကာမတုခကိုပယ်ရှားပြီးတော့ငက်ကွက်မှုမရှိဘဲနဲ့အဲ့ဒီအနှောင်ဖွဲ့တွေကိုဖျက်တော့ပြီးတော့ယဟန်ပြုနိုင်ကြတယ်ဒါကပထမပိုင်းမှာပြောခဲ့တဲ့တန်ရောစဉ်ရဲ့နော်စွမ်းကြီးတန်ရောစဉ်ရဲ့သဘောတဘာဝနော်အဲ့ဒီတန်ရောစဉ်ကဘယ်နှပါရှိတော့၁၀ပါးရှိတယ်။နောက်ဒိဋ္ဌိရဲ့ဝိသိကိစ္စရဲ့သီလပဒပရမတရဲ့ကာမိစန္ဒရဲ့ပြဘာဒရဲ့ဆိုပြီးတော့အောက်ဆွဲကျိုး၅ကြောင်းဟုတ်လား။ရူပယာကရဲ့အရူပယာကရဲ့မာနရဲ့ဥဒ္ဒိစ္စရဲ့ဝိဇ္ဇာရဲ့ဆိုပြီးတော့အထက်ကိုဆွဲမဲ့ကျိုး၅ကြောင်းကျိုး၁၀ကြောင်းပေါ့နော်။အဲ့ဒါကိုမန္တလေးဆိုတော့ဘုရားကြီးရဲ့နောက်တန်ရောစဉ်အကြောင်းဆက်ဆိုထားတဲ့လင်္ကာလေးပါဦးဇင်းတို့ရွတ်ပြပါတယ်နော်။အေးပြီးတော့အဲ့ဒီကျိုး၁၀ကြောင်းထဲမှာဘယ်ကျိုးကနော်အဆိုးအဆုံးလေးလို့မေးရင်တက္ကာယဒိဋ္ဌိနော်အဲ့ဒီတက္ကာယဒိဋ္ဌိကျိုးအဆိုးအဆုံးဆိုတာတဲ့သူဟာအဓိကကြတယ်ဆိုတာဖြတ်တော့ပြရမယ့်နေရာမှာသူ့ကိုဦးစားပေးပြီးတော့ရှေ့တန်းတင်ပြီးတော့ဖယ်ရှားဖို့ကြိုးစားရမယ်ဆိုတာလေးကိုပြောလိုတာပါဟုတ်လားအေးအဲ့ဒါနဲ့ပတ်သက်ပြီးတော့နော်တိုင်ကုန်းမှာခြိခံရထားရတဲ့ခွေးတကောင်နဲ့ဥမာပေးပြီးတော့ဟောထားတယ်နော်ဂတ္တုလပတ္ထသုတ်တံဟုတ်လားအဲ့ဒါလေးပါဦးဇင်းတို့ဏိကုံးချုပ်ကလေးပြောပါတယ်နော်တော့အဲ့ဒီကျိုးကိုဖြတ်တော့ဖို့အတွက်အခုသတိပဋ္ဌာန်ဘာဝနာကိုကြိုးစားကြရတယ်။သတိပဋ္ဌာန်ဘာဝနာလုပ်ငန်းစဉ်တည်ဒီတန်ရောစဉ်ကျိုးတွေကိုဖြတ်တော့ဖို့ကြိုးပမ်းအထောက်တဲ့နေရာမှာတခုတည်းသောအသုံးပြုရမယ့်နီလန်တခုတည်းသောရှောင်းလိုက်ရမယ့်လမ်းကြောင်းဟုတ်လား။ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒီအပ္ပမဒဆိုတဲ့သတိတရားလက်ကင်ထားပြီးတော့မိမိတို့ကျင့်သုံးနေတဲ့အလွန်မြင့်မြတ်တဲ့ဒီကျင့်စဉ်ကိုဇွဲလုံးလဝိရိယထက်ထက်တန်တန်ဖြင့်ကြိုးစားအထောက်ရင်းဖြင့်သောဆုံးမဉ္ဇဉ်ပုညမျက်နှိပ်ပုံကိုမျက်မှောက်ပြုနိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့အရှင်တို့ဆန္ဒပြုပြီးတော့ဒီကနေ့ပေးသက်ပေါင်းသူတော်ကောင်းတို့ကြိုးစားအထောက်ကြရသောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစွစွရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဉ္ဇဉ်ပုညမျက်နှိပ်ပုံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပေးရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း